ရှင်နေပြုလုပ်တဲ့ကုသိုလ်ရဲ့ကုပါပါကိုကျေးဇူးရှင်ပုဂ္ဂိုလ်ပေါင်းအားအများတန်းပေးဝေခြင်းမိမိတို့အတွက်ဆင်းရဲတဲ့တိမ်ချုံရရနိဗ္ဗာန်ကိုအာရုံပြုပြီးတော့ရည်စဲချမှုပြုလုပ်ခြင်းဒီကိစ္စရဲ့ရည်ရွယ်မှုမဆောင်ရွက်မီမှာနှုမောဒနာတရားဟောကြားပေးပါမယ်ရှင်နေသာသနာတော်နှစ်2550ခုနှစ်ကောဇာတက်ကလေး1369ခုနှစ်ဝါကောင်လာပြည်နေ့ကရင်နေ့2009ခုနှစ်ဩဂုတ်လ28ရက်အင်္ဂါနေ့မှာစကိုင်းတောင်ယူညချက်ချာကျောင်းတိုက်သို့လာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များကမန္တလေးတိုင်းမဇွန်မြို့နယ်မြမကြီးအခြေခံရပ်မှနေထိုင်ကြတဲ့ယဟန်သမီးတော်ဥပ္ပောရှင်ယဟန်မေတော်တော်ခင်ကြောင့်တာဖြစ်သူကိုထွန်းချူမဆောချူမိသားစုတို့ဖြစ်ပါတယ်အကြောင်းရင်းခန္ဓာကမိမိတို့ရဲ့တာယဟန်ဖြစ်တဲ့စကိုင်းတောင်ယူညဆက်ကြအကြောင်းတိုက်နိုင်ကဘုံကြီးဥပ္ပောဝိဒရဲ့52နှစ်ပြည့်မွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့နှစ်စဉ်လိုပဲယခုနှစ်မှလည်းပဲလာရောက်ပြီးတော့တန်ဃာတော်တရား80ကျော်တို့အားအာယုံမှာပေါက်ဆွဲစွမ်းများဆက်ကပ်တူတန်းကြခြင်းနေ့လည်ကမွန်မြတ်သောဖြဲဝဲဘောရှင်များဆက်ကပ်တူတန်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုပြုလုပ်ခြင်းမိမိတို့ပြိမ့်မှန်ထားတဲ့အပရိသတ်များနဲ့တကဝကျောင်းတိုက်တွင်ရှိသူတော်ရှင်များကျောင်းတိုက်တွင်မှလှုပ်လှုပ်နေကြတဲ့အလုတ္တမများလည်းပဲတရားချူပွေကျွေးမွေးအခန့်ကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုဓမ္မပူဇာဖြစ်တဲ့တရိတံတဲ့သင်္ကန်းတွေးစုံတစ်စုံနဲ့နဝကံမဝုထု2000ကျပ်ထူထမ်းခြင်းပင့်တံကတော့ရှင်မြတ်နှစ်ပါးတို့အားလည်းသင်္ကန်းတွေးစုံတစ်စုံစီနဲ့နဝကံမ5000ကျပ်စီထူထမ်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုနှစ်စဉ်လိုပဲမိမိတို့ရဲ့တာယဟန်ကိုအကြောင်းပြုပြီးတော့လာရောက်ပြီးတော့ကုသိုလ်ကောင်းမှုဆီပူကြရတာအဲ့တော့ယနေ့တကားဥပ္ပောရှင်တသမတော်ခင်ကြောင့်တဲ့ဘောမိသားစုအလုံးပြိတ္တအလုံးကိုဘုန်းကြီးကဗာတရားဟောပေးမလဲဆိုတော့စိတ်ကိုအဓိကထားပြီးတော့စိတ်သာရှင်သောဘုရားဟောဆိုတဲ့တရားကိုဟောပေးပါမယ်ဒီစိတ်သာရှင်သောဘုရားဟောဆိုတဲ့တရားကိုနာယူရလို့ရှိရင်အလုံးကသူလည်းပဲဒါနပြုကြတာလေကိုလည်းပဲဒါနပြုကြတာလေဒါမှလည်းတဥ္ဇောပုဂ္ဂိုလ်ရဲ့ကုသိုလ်ဒါနကနိဗ္ဗာန်ထိရောက်စေနိုင်တဲ့ဝိဝတ္တနိတိတာကုသိုလ်ဖြစ်ပြီးတော့တဥ္ဇောပုဂ္ဂိုလ်ရဲ့ကုသိုလ်ကောင်းမှုကတော့လူဘဝနှစ်ဘဝနဲ့ပဲဆုံးသက်ပြီးတော့တန်တရာထဲမှာကျင်လည်တဲ့ကုသိုလ်ဖြစ်စေတယ်။ဒါဟာဘာပွားတာလဲဆိုတော့စိတ်သက်ပွားသွားတယ်ပေါ့။သီလဆောက်တည်တဲ့နေရာမှာလည်းပဲဒီတိုင်းပဲတဥ္ဇောပုဂ္ဂိုလ်ရဲ့သီလဆောက်တည်ခြင်းဟာနိဗ္ဗာန်ထိကျိုးပေးနိုင်ပြီးတော့တဥ္ဇောပုဂ္ဂိုလ်ရဲ့သီလဆောက်တည်တာကတော့လူဘဝနှစ်ဘဝမှာကျမ်းမာခြင်းလောကီစည်းစိမ်တွေနဲ့ပဲအဆုံးသတ်သွားတတ်တယ်။ဒါကြောင့်မို့ဘုရားရှင်ရဲ့အလိုဟာစိတ်သိမ့်ပြီးတော့အရေးကြီးပါလား။တမထဘာဝနာဖြစ်တဲ့ဗုဒ္ဓံတော်တိဘာဝနာ၊ဘုရားပူဇာတွေ၊ဘုရားရှိခိုးတာတွေ။ဝိပဿနာဘာဝနာတရားတို့ဝိပဿနာလုပ်ပြီးအထုတဲ့အခါမှာလည်းပဲတချို့ပုဂ္ဂိုလ်ရဲ့ကုသိုလ်တွေဟာနိဗ္ဗာန်ထိတက်ရိုက်ကျိုးပေးပြီးတော့တချို့ပုဂ္ဂိုလ်ရဲ့ဝိပဿနာတွေကနိဗ္ဗာန်မရောက်စေနိုင်တဲ့ပုံမှန်ပဲဖြစ်နေတာတွေရှိနေတယ်ပေါ့။ဒါကြောင့်မို့စိတ်သာရှင်သောဘုရားဟောတာဘုရားရှင်ရဲ့အလိုကြ။အားလုံးတော့ဘုရားရှင်ရဲ့အလိုကြရေးထားတဲ့ပိဋကတ်ကျမ်းစာတွေကိုထုံထုံကြည့်လိုက်လို့ရှိရင်ဉာဏ်မျက်စိနဲ့ကြည့်လိုက်လို့ရှိရင်ကုသိုလ်ပြုတာရင်တူပေမဲ့လူရင်းတူပေမဲ့တတ်ရှိခြင်းပွဲတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲ။တချို့ပုဂ္ဂိုလ်တွေရဲ့ဒါနသီလဘာဝနာတွေတချို့ပုဂ္ဂိုလ်တွေရဲ့စာပေခြင်းနဲ့တည်ရန်ပို့ချတဲ့ကန္တရပရိယတိတောင်းကိုထမ်းဆောင်မှုပฏิပတ္တိတရားဝတရားပြတရားထုတ်ခြင်းဆိုတဲ့ပฏิပတ္တိကိုထမ်းဆောင်မှုဒီလုံလန်းတွေဟာနိဗ္ဗာန်ကိုရောက်စေနိုင်ပြီးတော့တချို့ရှင်ယဟန်တွေရဲ့လူပုဂ္ဂိုလ်တွေရဲ့ကုသိုလ်ကောင်းမှုရဲ့နိဗ္ဗာန်ကိုမရောက်စေနိုင်ဘူးတဲ့ဒါကိုသိသိလို့ရဲ့အတွက်စိတ်သာရှင်သောဘုရားဟောဆိုတဲ့တရားကိုဘုန်းကြီးကဟောပေးရခြင်းဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားရဲ့ပါဠိတော်တွေမှာကြာမြင့်စတဲ့သူတော်ကောင်းတွေရဲ့စ
ကားတွေကိုတန်ခိုင်းနိုင်တဲ့မထေရီယားလည်းပဲအတည်ပြုထားတဲ့အတွက်ဒါတွေကဘုရားရှင်ရဲ့လူကြဖြစ်ခဲ့တဲ့တရားတွေရှိတယ်ပေါ့အဲ့ဒီတရားတပုတ်ကိုထုတ်ပြီးတော့ပြောရရတယ်ဒိဋ္ဌံတိနေဘူးတိသာတိသမေစိတ်တိသမံဖလံစေတောပဏိတိဟိတုဟိတတာကိသံတိတုတ်ကတိဒိဋ္ဌံတိသာတိတတောထင်းတင်းတည်ရှိခြင်းဝယ်ပုမြင်ရာညမြတ်ဘုရား၌၎င်းနေဘူးတေသာတိရွှေမီနေဘူးစံတော်မူတိသုံးလူထွတ်တာရှင်တော်မြတ်ဘုရား၌၎င်းစိတ်တည်ကုန်တော်အယုံကောင်းစွာကြုံ၍တလုံးလဲလဲမိဝဲဆွဲသောစိတ်နှလုံးသည်တမေတရာပညာအရာရာဝေမကွာတန်သူတည်ရှိပါမူကားတမန်ပလန်အကျိုးပေးဟန်တန်တန်သည့်ဧကန်ကြီးများတန်သူရနိုင်ပါသည်၏ဟိယုတ်တံထိုစကားလင်မမဧကံယုတ်တိတံလပါပေ၏တတ္တသူယောကဝါမြတ်စွာတောင်းတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟိတုစိတ်လေးစိတ်ဓာကြည်မာဖြူစဉ်ကြည်လင်တန်ရှင်းအကြောင်းရင်းကြောင့်သူကတေယသူယောနတ်ထံချမ်းသာဆံ၍နိဗ္ဗာန်တိုင်းတည်းအကောင်းဆုံးသောဂတိသူကိစ္စံဒီပါရမီစွမ်းသလောက်သက်သန်ပေါအောင်လှမ်းရောက်နိုင်ကြပြီကိုသတိဒိဋ္ဌံတိနေဘူးတိသာတိတမေစိတ်တိတမံဖလံဒိဋ္ဌံတိသာတိတတောထင်ထင်တည်ရှိစဉ်ဝယ်ပုမြင်ရာညာရှင်တော်မြတ်ဘုရား၌၎င်းနေဘူးတေသာတိရွှေပြည်နေဘူးစံတော်မူသည့်သုံးလူထွတ်ထားရှင်တော်မြတ်ဘုရား၌၎င်းနဲ့ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေကိုးကွယ်နေကြတယ်ကိုးကွယ်နေကြတဲ့အခါမှာအခုသာသနာတော်ဟာနှစ်ပေါင်း2550တခုဘုရားရှင်ပရိနိဗ္ဗာန်ဆံကြတဲ့နှစ်ပေါင်းက2550ကျော်သွားပါပြီအဲ့တော့မြတ်စွာဘုရားရှင်လက်ထက်တုန်းကလည်းပဲဘုရားတရားတန်ခါကိုစိတ်ကကိုးကွယ်ပူဇော်ကြတယ်ဒါကိုတရဏဂုံသုံးပါးစောစောကသီလဆောက်တည်တဲ့အချိန်မှလည်းပဲထည့်ပြီးတော့ရွတ်စုပူဇော်ခဲ့ကြတယ်။ဘုရားရှင်ပရိနိဗ္ဗာန်ဆံပြီးတဲ့နောက်မှလည်းပဲတန်ခါတော်ရှင်မြတ်တရားဘုရားရှင်ရဲ့တရားတော်တွေကိုမူရင်းမပြောက်ပြက်အောင်ရှင်မာကတ္တပစတဲ့မထေရီရဲ့ဝါဒကိုအတည်ပြုပြီးတော့ထေရဝါဒဘုဒ္ဓသာသနာတော်ကြီးဟာယခုချိန်ဒီတည်ရှိခဲ့တဲ့ပေါ့။အဲ့လိုတည်ရှိခဲ့တဲ့အတွက်ခုချိန်မှလည်းပဲခေါင်းကြီးတို့ဗုဒ္ဓဘာသာဝင်စစ်တဲ့ပုဂ္ဂိုလ်တွေမှန်တယ်မြဖရာတရားတန်ခါဒီယတနာ၃ပါးကိုပဲစိကပ်ကိုးကွယ်ခဲ့ကြပါလားအဲ့တော့တတ်တော်ထင်ရှားဖရာရှင်ကိုကိုးကွယ်ပူဇော်တာနဲ့ဖရာရှင်ရဲ့ကိုးစားကိုးကွယ်ပူဇော်တာဘာထူးတယ်လဲဆိုတော့စိတ်တွေတတ္တာသီလစသည်စိတ်တွေဖရာရဲ့ဂုဏ်တော်အယုံကောင်းစွာထုံ၍တလုံးလဲလဲမိဝဲဆွဲသောစိတ်နှလုံးသည်တမေတ္တာပညာအရာရာဝယ်မကွာတန်သူတည်မြပါမူကားတမန်ပလန်အကျိုးပေးဟန်တန်တန်သည့်ဧကန်တန်သူညီမြရနိုင်ပါသည်၏မြတ်စွာဘုရားတတ်တော်ထင်ရှားရှိတဲ့အခါမှာတတ်တော်ထင်ရှားဘုရားရှင်ကိုဖူးတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘုရားရှင်ပရိနိဗ္ဗာန်ဆံပြီးတဲ့အခါမှာမြတ်စွာဘုရားထားခဲ့တဲ့ကိုယ်ပွဲပူဇော်ရာဖြစ်တဲ့ဇေဒီအမျိုးမျိုးကိုကိုယ်ပွဲပူဇော်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်စိတ်ထားတူမြလို့ရှိရင်အကျိုးတူမြပါတယ်လို့ဒီလိုဆိုလို့ရင်ဖြစ်ပါတယ်ဒီစကားကိုတရားမင်းကနေဒီလိုပြောကြခဲ့ဒီစကားကိုတန်ခိုင်နာတင်မထေရီရပြန်ပြီးတော့တန်ခိုင်နာတင်ခဲ့ကြတယ်မြတ်စွာဘုရားရဲ့လိုတော်ကြတဲ့အတွက်တန်ခိုင်နာတင်ခဲ့တဲ့ဒါတွေကလည်းပဲဗုဒ္ဓဘာသာဘုရားဟောလို့မြတ်စွာဘုရားအတည်ပြုပြီးတော့ထားခဲ့တဲ့တရားကြီးဖြစ်တဲ့အတွက်တရားမင်းပြောဆိုခဲ့တဲ့စကားဖြစ်ပြီလို့ဗုဒ္ဓဘာသာဘုရားဟောလို့ဒီလိုယူဆလို့ရပါတယ်အဲ့တော့တတ်တော်တင်ပြဘုရားရှင်ကိုဖူးမြင်တဲ့ပုဂ္ဂိုလ်တွေကလည်းပဲဒါမြတ်စွာဘုရားကလောကမှာအမျက်ဆုံးတဲ့ဂုံရှိတဲ့ဆိုပြီးတော့ဂုံဂုံမမောလို့သွားဖူးလို့ရှိရင်လည်းဒီပုဂ္ဂိုလ်ရဲ့ကုသိုလ်စိတ်ဟာနည်းနည်းပါးပါးလို့ရပါတယ်တတ်တော်တင်ပြဘုရားရှင်ကိုဖူးမြင်တဲ့ကံမှာသီလသမာဓိပညာတကယ်အနှစ်သာရတွေကိုရည်စူးပြီးတော့ရှိခိုးပူဇော်တဲ့ပုဂ္ဂိုလ်ကြရတယ်ပဲအကျိုးများတာပါပဲဒီလိုပဲမြတ်စွာဘုရားပရိနိဗ္ဗာန်ဆံပြီးတဲ့နောက်မှာစီရီလေးမျိုးဆိုတာမြတ်စွာဘုရားကကိုးကွယ်ပူဇော်ဖို့အတွက်စာပေကျမ်းဉာဏ်တွေမှာထားခဲ့ပါတယ်။ဒီစီရီလေးမျိုးကိုသွားပြီးတော့ကိုးကွယ်ပူဇော်တဲ့အခါမှာလည်းပဲဂုံပကဒနာတွေမိမိအတွက်လိုဆန္ဒတွေကိုရှည်တန်းတင်ပြီးတော့ကိုးကွယ်ပူဇော်တယ်ဆိုလို့ရှိရင်လည်းပဲ
ကုသိုလ်တရားနေပါပါနေပြန်ရောက်ဖို့မဖြစ်နိုင်ပါဘူးတကယ်လို့ဒီဇေဒီရောတွေဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်မှာလည်းပဲဒီဇေဒီရောတွေကိုတတ်တော်တရားဘုရားရှင်တို့ဒါမှမဟုတ်တတ်တော်တရားဘုရားရှင်ရဲ့သီလဓမ္မရီပညာတွေဓာရီကိုဂုံတော်တွေအရဟံစာရတဲ့ဂုံတော်တွေဒီဂုံတော်တွေကိုအာရုံပြုပြီးတော့ပူဇော်တဲ့မြို့သားမြို့သမီးရလည်းပဲဘုရားရှင်မရှိတော့ပေမဲ့အကျိုးတွေဟာနိဗ္ဗာန်အထိရောက်စေနိုင်တယ်။ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးတို့စေတောပဏိတိဟေတုဤတတ္တကိစ္ဆန္တိတုပ္ပတေတတ္တသူယောကိုပါမြတ်စွာတောင်းတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟေတုစိတ်နေစိတ်ဓာတ်ကြီးမားဖြူစဉ်ကြည်လင်တန်ရှင်းအကြောင်းရင်းကြောင်းသူကတိလူရွာနဲ့တန်ချမ်းသာဆံ၍နိဗ္ဗာန်တိုင်းကြီးအကောင်းဆုံးသောဂတိသူကိစ္ဆန္တီပါရမီစွမ်းသလောက်သက္ကံပေါအောင်လှမ်းရောက်နိုင်ကြပေကုန်သတည်းရဲ့အဲ့တော့ကိုယ့်ရဲ့စေတောပဏိတိဟိတုစိတ်နေစိတ်ဓာတ်ကြီးမားဖြူစဉ်ကြည်လင်တန်ရှင်းအကြောင်းရင်းကြောင့်နဲ့နတ်ပြည်ရောက်ရတယ်လူပြည်ရောက်ရတယ်နောက်ဆုံးမှာမတ်ဖို့နိဗ္ဗာန်ဒီမျက်မှောက်ပြုရတဲ့ဆိုတာဘာကြောင့်လဲဆိုတော့စေတောပဏိတိကိုယ့်ရဲ့စိတ်တန်ရှင်းစင်ကြယ်မှဒီအကျိုးတွေရတာတဲ့အထူးသဖြင့်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေဟာဘုရားရှိခိုးတဲ့အခါမှာနိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့ဤလို့စောစောကဩဃတရှိခိုးတဲ့အခါမှာလည်းပဲပါဝင်ခဲ့တယ်နေ့စဉ်နေ့တိုင်းဘုရားရှိခိုးတဲ့အခါမှာလည်းပဲမဖို့နိဗ္ဗာန်ကိုရပါရစေလို့ဒီလိုပဲဆုတောင်းခဲ့ကြတယ်အဲ့တော့ဒီနိဗ္ဗာန်ရအောင်မတ္တိပူရိနိဗ္ဗာန်တွေကိုမျက်မှောက်ပြုနိုင်အောင်ဘုသူ့ရဲ့စွမ်းအားကြောင့်ဘုသူ့ကြောင့်မျက်မှောက်ပြုနိုင်ပါလေဆိုတော့စေတောပဏိတိတဲ့ကိုယ့်ရဲ့စိတ်ဓာတ်ဖြူစင်တဲ့စိတ်ဓာတ်ကြည်လင်တဲ့စိတ်ဓာတ်တရားတရားတွေနဲ့ရှင်းတဲ့စိတ်ဓာတ်ကြောင့်မဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ရပါတယ်။ဒါတွေကိုဘုန်းကြီးတို့မိခင်ကလည်းပဲယေရှုရှိတဲ့မိခင်ကလည်းပဲမဖို့နိဗ္ဗာန်ရအောင်လုပ်မပေးနိုင်ပါဘူး။ကိုယ့်ရဲ့စိတ်ရင်းဖြူစင်တဲ့စိတ်ဓာတ်ကတော့လုပ်ပေးနိုင်ပါတယ်။ဆွေမျိုးတွေဘာတွေရလဲပဲလုံမပေးနိုင်ပါဘူးကိုယ့်ရဲ့ပြုစင်တဲ့စိတ်ဓာတ်ကမဟုတ်နိဗ္ဗာန်ကိုရောက်အောင်လုံပေးနိုင်တယ်မြတ်စွာဘုရားစတဲ့သူတော်ကောင်းတွေကတော့ညွန့်ညွန့်နဲ့ညွန့်ချပေးနိုင်ပါတယ်နောက်ပြီးတော့စေတောပဏိတိဟေတုဤတတ္တကိစ္ဆန္တိသူကတိဆိုသလိုပဲမကောင်းတဲ့ဘဝငရေတရိစ္ဆာန်ပိတ်ဓာတ်ဖြစ်ရတယ်လူဖြစ်လာလို့ရှိရင်လည်းပဲလူရမတိကြီးပြီးတော့သူ့ကိုကိုဖို့နှစ်ဖို့မတိပဲနဲ့ငါအတွက်ငါငါဆိုတဲ့စိတ်တွေအဲ့ရှည်တန်းတင်ပြီးတော့အတ္တကြီးပြီးတော့လူနဲ့မတူတဲ့ပုံပုံတွေလူစိတ်ပြောင်းနေတဲ့ပုံပုံတွေဖြစ်ရတယ်တနည်းအားဖြင့်တိရစ္ဆာန်နဲ့တူတဲ့ပုံပုံတွေဖြစ်ကြရတယ်လူဖြစ်ပေမဲ့လို့တချို့ကြတော့လည်းပဲအပေလေးပါမှာတိရစ္ဆာန်ဖြစ်ကြရတယ်ငရဲကြကြရတယ်အလုံးဒုက္ခတွေခံစားနေရတဲ့ပုံပုံတွေကုသိုလ်ဆိုတာမရှိတဲ့ပုံပုံတွေကလည်းဘာကြောင့်ဖြစ်ရတာလဲဆိုတော့သူတို့ရဲ့မကောင်းတဲ့စိတ်ဓာတ်မစင်ကြယ်တဲ့စိတ်ဓာတ်ကြောင့်အပေပုံတွေရောက်ရတယ်ဒါကြောင့်မို့အပေပုံရောက်တာလားလည်းပဲစိတ်ထားကြောင့်ရောက်ရတာပါနိဗ္ဗာန်ကိုမျက်မှောက်ပြုရတာလည်းပဲစိတ်ထားဖြူစင်တဲ့အတွက်ကြောင့်မျက်မှောက်ပြုရတာဒါကြောင့်မို့စေတောပဏိတိဟိတုဟိတတ္တကိစ္ဆန္တိတုပ္ပတေတတ္တသူယောကိုပါမြတ်စွာဘုရားမြတ်စွာတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟိတုစိတ်နေစိတ်ထားကြီးမားဖြူစင်ကြည်လင်တန်ရှင်းအကြောင်းရင်းကြောင့်သူကတိန်လူရွာနှစ်ထံချမ်းသာဆံ၍နိဗ္ဗာန်တိုင်းဤအကောင်းဆုံးသောဂတိသို့ကိစ္ဆန္တိပါရမီစွမ်းသလောက်သက္ကံပေါအောင်လမ်းရောက်နိုင်ကြပြီကုန်သတည်ဘုန်းကြီးတို့ကသာသနာဟာနှစ်ပေါင်း2500ကျော်တဲ့ကာမှာတတ်တော်ထင်ရှားဖရာကတော့မရှိတော့ပါဘူးတနည်းအားဖြင့်မြတ်စွာဘုရားရဲ့ပြိဋိဘံသံဃာနိမရှင်အာနန္ဒာကိုမိန့်တော်မူခဲ့တဲ့ဇာကားနဲ့ဆိုရင်လည်းပဲရှိသေးတယ်လို့ပြောလို့ရပါတယ်။မြတ်စွာဘုရားကရှင်အာနန္ဒာကိုပြိဋိဘံသံဃာနိမဘလို့မိန့်ခဲ့တယ်ဆိုတော့ဂျောအာနန္ဒမယာဓမ္မောစဝိနယောစဒေတိတော်ပညတ်တော်သောမမစ်စီရဏတတ္ထာအာနန္ဒာတဲ့သင်တို့ကိုငါဘုရားကသုတ်ဒီဓမ္မဆိုတဲ့ပိဋကတ်တည်းဝိနည်းဆိုတဲ့ပိဋကတ်တွေကိုဟောလဲဟောခဲ့တယ်ပညတ်လဲပညတ်ဖြစ်တယ်အဲ့ဒီသုံးပိဋကတ်မှာဝိနည်းဆိုတဲ့ပိဋကတ်သုံးပုံဓမ္မကန္တာတွေကငါဘုရားပြိဋိဘံဆံတော်တဲ့အခါမှာတင်တို့ရဲ့ဆရာဘုရားဖြစ်လိမ့်မယ်လို့မြတ်စွာဘုရားကပြိဋိဘံဆံတာနေ့မှာရှင်အာနန္ဒာကိုမင်ကြားတော်မူခဲ့တဲ့အတွက်မြတ်စွာဘုရားရှင်ရဲ့ဓမ္မကန္တာဆိုတဲ့ဓမ္မဇေဒီတွေတည်ရှိတဲ့ညဘုရားရှင်ရှိတယ်ဆရာဓမ္မသုံးမှတ်မဲ့ဘုရားရှိတယ်လို့ဒီလိုပြောရင်ပဲရတယ်
ရိုးရိုးမျက်စိနဲ့ကြည့်လို့ရှိရင်တော့မြတ်စွာဘုရားဟာပရိနိဗ္ဗာန်ဆံပြီးသွားပါလား။အဲ့တော့ပရိနိဗ္ဗာန်ဆံသွားတဲ့အခါမှာမြတ်စွာဘုရားကကိုးကွယ်ဖို့အတွက်စာပေကျမ်းဉာဏ်ဒီမှာဗာထားခဲ့တယ်လေ။ဆိုတော့ဘုရားရှင်ကိုစားကိုးကွယ်ဖို့အတွက်ဇေဒီလေးမျိုးဆိုတာမြတ်စွာဘုရားရဲ့အလိုကြပိဋကတ်ဒီမှာဟောထားတာ၄ရှိပါတယ်။အဲ့တော့မြတ်စွာဘုရားပရိနိဗ္ဗာန်ဆံခဲ့တာကနှစ်ပေါင်း2500ကျော်သွားပြီ။အဲ့တော့မြတ်စွာဘုရားရဲ့ကိုစားကိုးကွယ်မှုအထူးသဖြင့်ဗုဒ္ဓဘာသာဝင်တွေကိုးကွယ်မှုအတွက်ဇေဒီဆိုတာ၄မျိုးရှိတယ်တဲ့။ဘုန်းကြီးတို့ပါဠိလိုဇေဒီယဗမာလိုဇေဒီလို့ခေါ်တာဘာဖြစ်လို့ဇေဒီလို့ခေါ်တယ်လဲဆိုတော့စိတိတပံပူဇိတပံတိဇေဒီယံပူဇော်ထိုက်တဲ့ဇေဒီလို့ခေါ်ရပါတယ်။ဘုန်းကြီးတို့ရှေးခေတ်ကတော့တစ်ပင်တွေကိုလည်းပဲနှကွန်းတွေလှုပ်ပြီးတော့ဇေဒီမှတ်နဲ့ရှေးကိုးခဲ့ကြတယ်ဒါတော့ဘာသာကြားတွေပေါ့ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေမြတ်စွာဘုရားကစောစောကတရားမင်းမိတ်ဆိုခဲ့တဲ့အတိုင်းတိုင်းတတ်တော်တင်ကြဘုရားရှင်ကိုပဲဖူးဖူးတတ်တော်တင်ကြမရှိတဲ့အခါမှာဘုရားရှင်ပရိနိဗ္ဗာန်ဆံပြီးတဲ့အခါမှာဇေဒီတော်၄မျိုးကိုပဲဖူးဖူးတဲ့စိတ်ထားတူလို့ရှိရင်နိဗ္ဗာန်ကြီးအကျိုးပေးနိုင်တယ်တဲ့အဲ့တော့ခုတတ်တော်တင်ကြဘုရားရှင်ကပရိနိဗ္ဗာန်ဆံသွားတဲ့အခါမှာတတ်တော်တင်ကြဘုရားရှင်ရဲ့ကိုယ်စားဖူးမြင်ဖို့အတွက်ဗုဒ္ဓဘာသာဝင်တွေအတွက်စပေမှာဇေဒီလေးမျိုးဆိုတာပြထားတာရှိတယ်ပေါ့နံပါတ်၁ကပါလဲဆိုတော့ဓာတုဇေဒီတဲ့ဓာတုဇေဒီဆိုတာဘုရားရှင်တော်ရဲ့ဓာတ်တော်တွေကိုဓာတုဇေဒီလို့ခေါ်ရပါတယ်ဘုရားရှင်တော်ရဲ့ဘုရားရှင်ပရိနိဗ္ဗာန်ဆံခါနီးမှာမြတ်စွာဘုရားဟာတတ်တော်တင်ကြရှိစဉ်တုန်းကလည်းပဲ29နှစ်ရဲမှာတောထွက်35နှစ်ရဲမှာဘုရားဖြစ်ပြီးတော့တတ်တော်80ကြီး45နှစ်45ဝတိုင်းနဲ့တတ္တဝါတွေကိုတရားကြီးတိုက်ကျွေးပြီးတော့နောက်ဆုံးပရိနိဗ္ဗာန်ဆံမဲ့ညကြီးပရိနိဗ္ဗာန်ဆံမဲ့နံနဲ့အာရုံတက်ချင်းကြီးမြတ်စွာဘုရားတတ္တဝါတွေရဲ့ကောင်းကျိုးကိုတရားဟောပြီးတော့ဆောင်ရွက်ခဲ့တယ်ပေါ့ဆောင်ရွက်ပြီးတဲ့အခါမှာပရိနိဗ္ဗာန်ဆံတဲ့အခါမှာလည်းပဲတတ္တဝါတွေကိုကိုွယ်ဖို့ဆိုပြီးတော့အဋ္ဌံတော်မူပြီးတော့မြတ်စွာဘုရားရဲ့ဓာတ်တော်တွေဟာစိတ်စိတ်မွားမွားဒိဋ္ဌိနဲ့အတွက်ကြောင့်အစိမ့်စိမ့်မောမောဖြစ်ခဲ့ရပါတယ်။တချို့ဆိုရင်ပဲနောက်ချမ်းလောက်တချို့ဆိုရင်သကွဲစီလောက်သကွဲလောက်တချို့ဆိုရင်မုံကြီးစီလောက်ဒိဋ္ဌိလိုက်တဲ့အတွက်ဓာတ်တော်ကြီးကျန်နေခဲ့တယ်ပေါ့။အဲ့ဒီမြတ်စွာဘုရားရဲ့ဓာတ်တော်တွေကိုထည့်ပြီးတော့ပူဇော်လို့ရှိရင်ဒါဓာတုဇေဒီလို့ဒီလိုခေါ်ရပါတယ်။ဒါမှမဟုတ်လည်းပဲမြတ်စွာဘုရားရဲ့ဓာတ်တော်တွေကိုဇေဒီမတီးဘဲနဲ့ကိုးကွယ်လည်းပဲဒီဓာတ်တော်တွေဟာမြတ်ရူတော်တွေပါရီအံသွားတော်တွေစသည်ဖြင့်ဒီဓာတ်တော်တွေဟာမြတ်စွာဘုရားရဲ့ဓာတုဇေဒီခေါ်ရပါတယ်။ဒါကြောင့်မို့မြတ်စွာဘုရားရဲ့ဓာတုဇေဒီဆိုတာဘုရားရှင်ရဲ့ဓာတ်တော်တွေသို့မဟုတ်ဓာတ်တော်တွေထပ်ပနာပြီးတော့ထားတဲ့ဇေဒီတော်တွေကိုဓာတုဇေဒီလို့ဒီလိုခေါ်ရပါတယ်။ဒီဓာတုဇေဒီကလည်းပဲမြတ်စွာဘုရားဟာတတ်တော်ခြင်းဖြာရှိတုန်းကလည်းပဲတတ္တဝါတွေရဲ့ကောင်းကျိုးကိုဆောင်ရွက်ခဲ့တယ်ပရိနိဗ္ဗာန်ဆံပြီးတဲ့အခါမှာလည်းပဲသူ့ရဲ့ကိုယ်စားကိုယ်ကိုယ်ဝင်ဆိုပြီးတော့ဓာတ်တော်တွေကျင်းကျင်အောင်ဒိဋ္ဌိနဲ့ခြားတော်မူခဲ့တဲ့ဓာတ်တော်တွေဒါရီယာဓာတုဇေဒီလို့ခေါ်ရပါတယ်။နောက်ပြီးတော့ဓမ္မဇေဒီဓမ္မဇေဒီဆိုတာဘာလဲဆိုတော့ခေါင်းကြီးတို့ခုဗီဒီယိုတွေမှာပူဇော်ထားတဲ့စာအုပ်တွေထဲမှာရိုက်နှိပ်ထားတဲ့အခရာစာပေတွေဟာဓမ္မဇေဒီတဲ့ဒါကြောင့်မို့တချို့စာအုပ်ကျောတွေမှာစာအုပ်နောက်တွေမှာဓမ္မဇေဒီတော်ဆိုပြီးတော့ရေးထားတာရှိပါတယ်။ပကံကေတုံးကလည်းပဲတိတိတံမှာတောကမင်းလက်ထက်တုံးကလည်းပဲစာပေတွေကိုပဋိစ္စသမုပ္ပတ္တိရေဓမ္မဟိတုပ္ပဘောစတဲ့တရားတော်တွေကိုအခရာတွေပြီးတော့ဇေဒီတော်ထဲမှာထည့်ပြီးတော့ထပ်ပနာခဲ့ကြတယ်အဲ့ဒါဓမ္မဇေဒီကိုခေါ်ရပါတယ်ခုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့စာအုပ်ဒီပိဋကတ်ဒီဒါရီယာဓမ္မဇေဒီစာအုပ်ပိဋကတ်တွေကိုလှူပြီးဆိုရင်ဒါဓမ္မဇေဒီကိုတည်ထားရရောက်ပါတယ်ဥဒေကြောက်နေတဲ့ဇေဒီတီမဇေဒီတီတာမဟုတ်ပါဘူးဒီစာပေကျမ်းမှန်သင်္ကန်ပို့ချနေတဲ့တန်ဃာတော်ရှင်မြတ်တည်ရဲ့နှလုံးသားထဲမှာစာရီကိုဆောင်းလိုက်တယ်ကိုယ့်ရဲ့နှလုံးသားထဲမှာဘုရားရှင်ဟောကြားတဲ့ပရိတ်ကြီးတွေရသွားတယ်မေတ္တာတုတ်တုတ်ရတယ်ဆိုရင်အဲ့ဒါနှလုံးသားထဲမှာဓမ္မဇေဒီတီတယ်လို့ခေါ်ရပါတယ်ဒါကြောင့်မို့ဒီဇေဒီတီတယ်ဆိုတာဝေကုန်ကြီးကြများပြီးတော့အများကြီးပဲဝေကုန်ကြီးကြခံမှဇေဒီတီနိုင်တာမဟုတ်ပါဘူးဒါကြောင့်မိမိရဲ့နှလုံးသားထဲမှာမေတ္တာတုတ်တုတ်ရအောင်ပုပ္ပတ်အခရာမှန်ကန်အောင်အတိတ်ဘယ်တွေလေးလေးနဲ့နဲ့သိအောင်ရအောင်ဆောင်းထားလိုက်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကဓမ္မစေတီထိုက်တဲ့ပုဂ္ဂိုလ်လို့ဒီလိုခေါ်ရပါတယ်ဓမ္မမဟုတ်လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့သီလအကျင့်စဉ်တွေသ
တမာရီပြင်စင်ဒီဝိပဿနာပညာကျင့်စဉ်ဒီကျင့်စဉ်တွေကိုကျင့်ပြီးမြတ်စွာဘုရားရဲ့ဆုံးမနှလုံးသားတဲ့ TV ဆိုရင်လည်းပဲဒါဓမ္မစီရီတည်တယ်ကိုယ့်ရဲ့နှလုံးသားထဲမှာဓမ္မစီရီတည်ထားကိုးကွယ်တယ်လို့ဒီလိုပြောလို့လည်းပဲရပါတယ်နောက်ဆုံးသင်္သာမြင်အောင်ပြောရလို့ရှိရင်ပိဋကတ်တော်ရေးထားတဲ့ပေရွက်တွေဘုန်းကြီးတို့ကုသိုလ်တော်ဖရာထဲမှာမင်းတို့ပင်ကြီးတည်ထားခဲ့တဲ့ကြောက်စာတော်တွေပိဋကတ်တော်တွေရေးထိုးထားတဲ့ကြောက်စာတွေဒါတွေကဓမ္မစီရီတွေပါတဲ့အဲ့ဒီကြောက်စာတွေဓမ္မစီရီတွေကိုထည့်ပြီးတော့တည်ထားတဲ့ဇီရီတွေဟာလည်းပဲဓမ္မစီရီထိုက်တယ်။ဒီကြောက်စာတွေပြည့်ရွက်တဲ့စာဥတည်ရလည်းပဲဓမ္မစီရီထိုက်တယ်။ကိုယ်နှလုံးသားထဲမှာပိဋကတ်တွေပရိကြီးတွေဆောင်ထားလို့ရှိရင်လည်းဓမ္မစီရီထိုက်တယ်တောင်းလို့ဓမ္မစီရီကိုခေါ်ရပါဘူး။စောစောကဘုရားရှင်ရဲ့ဓာတော်တွေဟာဓာတုစီရီ။ဘုရားရှင်ဟောကြားတော်မူတဲ့ဓမ္မကန္တာတွေဟာဓမ္မစီရီ။သို့မဟုတ်ဓမ္မကန္တာတွေရေးထိုးထားတဲ့စာဥတည်ဓမ္မခန္ဓာရေးထိုးထားတဲ့ပေအခပေရွက်တွေဓမ္မခန္ဓာတွေရေးထိုးထားတဲ့ကြောက်စာတွေဓမ္မခန္ဓာတွေဆောင်ထားတဲ့ပုံပုံတွေဒါတွေကဓမ္မစီရီတွေလို့ဒီလိုပြောလို့ရပါဘူး။နောက်ပြီးတော့တတိယစီရီကဘာလဲဆိုတော့ပရိဘောဂစီရီတဲ့ပရိဘောဂစီရီဆိုတာဘုရားရှင်ရဲ့အသုံးဆောင်လေးပေါ့ဘုရားရှင်သုံးဆောင်ခဲ့တဲ့သင်္ကန်းလို့ဒါတွေကပရိဘောဂစီရီထိုက်ပါတယ်။ဘုရားရှင်သုံးဆောင်ခဲ့တဲ့တောင်ဝေးတော်တို့ဘုရားရှင်သုံးဆောင်ခဲ့တဲ့ရေစစ်တော်တို့ဘုရားရှင်ပွင့်တော်မူခဲ့တဲ့ဗောဓိတင်တို့ဘုရားရှင်တရင်သုံးတော်မူသွားတဲ့ခန္ဓာကုတိကျောင်းဆောင်တို့ဒီလိုဗောဓိပင်တွေကျောင်းဆောင်နေရတယ်ပဲပရိဘောဂဇေဒီတဲ့ဒါကြောင့်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေကတော့ဒါကိုဇေဒီလို့မထင်ရပါဘူးဘုန်းကြီးတို့အိန္ဒိယနိုင်ငံတို့သီရိလင်္ကာနိုင်ငံတို့ကြတော့ဒီဗောဓိပင်တွေကိုသိပြီးတော့မြင်လို့ကြတာဘောဓိပင်ကိုတကယ်ဇေဒီပထိုးလိုပဲတကယ်ကိုးကွယ်ပူဇော်ကြပါဘူး။ဘာဖြစ်လို့လဲဆိုတော့ဘောဓိပင်ဟာပရိဘောဂဇေဒီဖြစ်နေလို့မြတ်စွာဘုရားဟာဒီဘောဓိပင်အောက်မှာပဲထက်ဝယ်တင်မင်ငွေဖွဲ့ဖွဲ့ထိုင်ပြီးတော့မှန်နဲ့စတဲ့အကျဉ်းဉာဏ်တွေကိုလည်းပဲအောင်ခဲ့တယ်။ကိလေသာယံတွေကိုလည်းပဲရတမတ်နဲ့တက်ပြဲပြီးတော့ဘုရားဖြစ်သူရောက်တော်မူခဲ့တယ်။ဒီဘောဓိပင်အောက်မှာဘုရားဖြစ်သူရောက်တော်မူခဲ့ပြီးသုံးဆောင်ခဲ့တဲ့နေထိုင်ခဲ့တဲ့နေရာဖြစ်တဲ့အတွက်သတင်းသုံးတော်မူခဲ့တဲ့နေရာဖြစ်တဲ့အတွက်ဘောဓိပင်ဟာလည်းပဲပရိဘောဂဇေတိထိုက်တယ်ဒါကြောင့်မို့ဘုန်းကြီးတို့ဒီမြတ်စကြာထဲမှာလည်းပဲအရှိတောင်တောင်ရေကန်ကြီးနန်းမှာလည်းပဲသီရိလင်္ကာနိုင်ငံကပင့်လာတဲ့ဘောဓိဇေတိကိုပွားပြီးတော့ပူဇော်ထားတယ်ပေါ့ဒါတွေကဘုန်းကြီးတို့ဇေတိထိုက်ပါတယ်ကျောင်းထဲမှာဘောဓိပင်ရှိပြီဆိုရင်ဒါဇေတိရှိတယ်လို့ခေါ်လို့ရပါတယ်ဘာဇေတိလဲလို့ပြောရင်ပရိဘောဂဇေတိတဲ့ဒါကြောင့်မို့ဒီဘောဓိညောင်းတွေနေဘာတွေအောက်မှာမယုံမသေးလောက်တာတို့မယုံမသေးစကားပြောတာတို့ဒီဘောဓိပင်အောက်ခြေရင်းမှာဖနက်စည်းတာတို့ဆိုတာအာကာရဝဖြစ်တတ်ပါတယ်။ဒါကြောင့်မို့ဝေးဝေးမှာဖနက်ချိုးပြီးတော့ပူဇော်ရပါတယ်။အိန္ဒိယနိုင်ငံ၊သီရိလင်္ကာနိုင်ငံကယဟန်တော်တွေလူတွေဟာဘောဓိပင်ကိုသိပြီးတော့မြေနိုးကြတော့ဘုန်းကြီးတို့မြန်မာနိုင်ငံပုဂ္ဂိုလ်ကြတော့ဘောဓိပင်ဟာဇေဒီထိုက်တယ်။ပရိဘောဂဇေဒီရွှေတဘုံဘုရားနဲ့အတူတူပဲလို့ဒါမျိုးသိတဲ့ပုဂ္ဂိုလ်ကြတော့အင်မတန်လေးပါပါတယ်။ဒါကြောင့်မို့အဲ့ဒီအရာတွေဟာပရိဘောဂဇေဒီလို့ခေါ်ရပါတယ်။ဘုန်းကြီးတို့ရွှေတဘုံဇေဒီတော်ကြီးမှလည်းပဲဒီတိုင်းပါပဲအတွင်ထဲမှာရှေးဖုရားရှင်ရဲ့ရေစစ်တော်တို့တောင်ဝေးတော်တို့ထည့်ပြီးတော့ဆံတော်တို့ထည့်ပြီးတော့ထပ်ပနာခဲ့တယ်ဆံတော်တွေဆိုလို့ရှိရင်ဒါတွေကဓာတုဇေဒီလို့ပြောလို့ရပါဘူးတောင်ဝေးတော်တွေရေစစ်တော်တွေဆိုတာပရိဘောဂဇေဒီတွေတဲ့ဒါကြောင့်ဘောဓိညောင်ပင်ဟာရွှေတဘုံဇေဒီနဲ့အတူတူတန်းတူထားပြီးကိုယ်ပွေပူဇော်ရမယ်ဇေဒီတစ်မျိုးပဲဆိုတာအလုံးစင်နေကျမ်းသမီးတော်ဖြစ်တဲ့ဥပ္ပဇံရဟန်းမေတော်ဖြစ်တဲ့တောင်ကျောင်းကြောင်းတဲ့ပေါ့အာလုံးပရိသတ်တွေကိုဘုန်းကြီးကနားလည်အောင်ပြောပြကြဖြစ်တယ်ပေါ့အဲ့တော့ဘုရားရှင်ပရိနိဗ္ဗာန်ဆံပြီးတဲ့နောက်မှာကိုးကွယ်စရာတွေဟာတာရတ္တတီဃာတွေမှာဆိုလို့ရှိရင်ဓာတုဇေဒီနောက်ပြီးတော့ဓမ္မဇေဒီပရိဘောဂဇေဒီစသဖြင့်နောက်ပြီးတော့အာလုံးကျမ်းပြန်နေပေါင်းလိုက်မယ်ဓမ္မပရထသရာကုဒကပါထသရာနဲ့တာရတ္တတီဃာကျမ်းပြန်နေပေါင်းလိုက်မယ်ဆိုရင်ဇေဒီလေးမျိုးရသွားပါတယ်ဓာတုဇေဒီဆိုတာဘုန်းကြီးစောစောကပြောခဲ့တဲ့ဘုရားရှင်ရဲ့တက်တော်တွေဓမ္မဇေဒီဆိုတာဓမ္မခန္ဓာတွေသို့မဟုတ်ဓမ္မခန္ဓာရည်ထိုးထားတဲ့ပိဋကတ်စာအုပ်တွေကြောက်စာတွေပေးတတ်ကရာတင်နာတွေသို့မဟုတ်ဓမ္မကိုနှလုံးသားထဲမှာဆောင်ထားလို့ရှိရင်ဒီနှလုံးသားတွေဟာဒီပုဂ္ဂိုလ်တွေဟာဓမ္မဇေဒီထိုက်တဲ့ပုဂ္ဂိုလ်တွေနောက်ပြီးတော့စောစောကပြောတဲ့ပရိဘောဂဇေဒီဆိုတာဘုရားရှင်ရဲ့သုံးဆောင်ဖြစ်တဲ့သင်္ကန်းတို့တောင်ဝေးတို့ရေစစ်တော်တို့ဗောဓိပင်တို့ဘုရားရှင်တရံသုံးတော်မူခဲ့တဲ့ကန္နာကုတိကျောင်းတော်တို့ဒါတွေဟာ
ပရိဘောဂဇေဒီတွေရဲ့ရွှေတကုံဇေဒီတို့မာမျက်မှုနီဇေဒီတို့လိုပဲမာမျက်မှုနီရုပ်ပွားတော်တို့လိုပဲတန်းတူထားပြီးတော့ပူဇော်ရမယ့်ကြာတွေပါပဲနောက်ဆုံးချက်ကဘာလဲဆိုတော့ဥဒိတ်တကဇေဒီတဲ့ဥဒိတ်တကဇေဒီဆိုတာဘာကိုပြောတာလဲဆိုတော့ဖျားရှင်ရဲ့ရုပ်ပွားတော်ဆင်းတူတော်တွေကိုဥဒိတ်တကဇေဒီလို့ဒီလိုခေါ်ရပါတယ်ဘာဖြစ်လို့လဲဆိုတော့တတ်တော်တရားမြတ်စွာဘုရားရဲ့ပုံတော်ကိုမှန်းပြီးတော့ထုလုပ်ထားတဲ့အတွက်ဖျားရှင်ရဲ့ရုပ်ပုံတော်ကိုပွားပြီးတော့ထုလုပ်ထားတဲ့အတွက်အဲ့ဒါကိုရုပ်ပွားတော်လို့လည်းခေါ်ရပါတယ်။နောက်ပြီးတော့ဖျားရှင်ရဲ့ရုပ်ဆင်းတော်ကိုမှန်းမြော်နိုင်အောင်ဖူးမြော်နိုင်အောင်ထုလုပ်ပူဇော်ထားတဲ့အတွက်ဆင်းတူတော်လို့လည်းဒီလိုလည်းခေါ်ရပါတယ်။အဲ့ဒီဆင်းတူတော်ရုပ်ပွားတော်ကဥဒိတ်တကဇေဒီတဲ့တတ်တော်ကြောင့်ဖျားရှင်ကိုမှန်းပြီးတော့ပူဇော်ရမယ်ဇေဒီတဲ့။ဒါကြောင့်ခေါင်းကြီးတို့ဘုရားဘာသာဝင်တကယ်ကိုးကွယ်ရမယ့်ဇေဒီဟာ၄မျိုးရှိပါတယ်ဓာတုဇေဒီဓာတ်တော်တွေထည့်ထားတဲ့သို့မဟုတ်ဓာတ်တော်တွေဓာတ်တော်တွေထည့်ပြီးတော့တည်ထားကိုးကွယ်တဲ့ဇေဒီဓမ္မဇေဒီဓမ္မခန္ဓာဖြစ်တဲ့တရားတော်တွေတရားစာအုပ်တွေတရားကြောက်စာတွေတရားပေအခရာတင်ထားတဲ့ပေတွေဓာတ်တွေသို့မဟုတ်ဒီတရားတော်တွေကိုထည့်ပြီးတော့ထပ်ပနာထားတဲ့ဇေဒီသောမောဒီတရားတော်တွေကိုဆောင်းထားတဲ့နှလုံးသားပိုင်ရှင်ဖြစ်တဲ့ယဟန်တော်တွေလူပုဂ္ဂိုလ်တွေဒါတွေဟာဓမ္မစီရီတွေပါပဲ။ပရိဘောဂစီရီဆိုတာဘုရားရှင်ရဲ့အသုံးဆောင်ဖြစ်တဲ့သင်္ကန်းတော်တွေ၊တပိတ်တော်တွေ၊ကြောင်းဝေးတွေ၊ရေစစ်တွေ၊ဗောဓိပင်တွေ၊ကန္နပတိကြောင်းတော်လိုကြောင်းတော်မျိုးတွေဒါတွေဟာပရိဘောဂစီရီ။သောမောအဲ့ဒါတွေထည့်ပြီးတော့ထပ်ပနာထားတဲ့စီရီအားလည်းပဲပရိဘောဂစီရီတဲ့။ဩဒေတကဇေဒီဆိုတာဘုန်းကြီးတို့ရွှေတကုံဇေဒီတော်မှာလည်းပဲလေးမျက်နှာမှာဘုရားရှင်ရဲ့ကျုပ်ပွားတော်ကိုထူးပြီးတော့ပူဇော်ထားပါတယ်။နောက်ပြီးတော့ဘုန်းကြီးတို့မာမျက်မနိဘုရားမှာလည်းပဲဘုရားရှင်ရဲ့ကျုပ်ပွားတော်ကိုရွှေတွေနဲ့ပူဇော်ပြီးတော့တပ်ပယ်စွာတည်ထားကိုးကွယ်ကြတယ်။ဒါတွေကတော့ဩဒေတကဇေဒီတွေတဲ့။ဒါကြောင့်မို့ဇေဒီဆိုတာအလုံးတန်းတူထားပြီးတော့ပူဇော်ရပါတယ်။အဲ့တော့ဘုရားပထိုးတွေဇေဒီတွေဘုန်းကြီးတို့ဇေဒီနဲ့ပထိုးကိုတချို့ဆရာတော်တွေကရှေးခေတ်ကထူးခြားတယ်လို့ဒီလိုလဲပြောကြပါတယ်ဘယ်လိုပြောလဲဆိုတော့ဒီမုတ်တိလိုင်းကြီးမပါတာကိုဇေဒီလို့ဒီလိုသူပြောကြပါတယ်မုတ်တိလိုင်းကြီးပါတာတော့ပထိုးလို့ဒီလိုခေါ်ကြပါတယ်အဲ့တော့ပြန်ချုပ်လိုက်လို့ရှိရင်ပထိုးနဲ့ဇေဒီဘယ်လိုကွဲတယ်လဲဆိုတော့မုတ်ပိုင်းမုတ်တိလိုင်းကြီးမပါတာမှန်တယ်ကိုဇေဒီတော်လို့ဒီလိုခေါ်ကြတယ်မုတ်တိတိုင်းလေးပါရဟယောမပါရဟယောပထိုးလို့ခေါ်ကြပါဗျာအဲ့တော့မုတ်တိတိုင်းလေးမပါလို့ရှိရင်ဇေဒီလို့လည်းပဲခေါ်တယ်ပထိုးလို့လည်းခေါ်တယ်မုတ်တိတိုင်းလေးပါပြီဆိုရင်တော့ဇေဒီမခေါ်ဘူးပထိုးလို့ခေါ်တယ်လို့ဒီဘုန်းကြီးတို့ပင်ရခေတ်ကအနန္တပင်ရခေတ်ကအမကြီးဖြစ်တယ်သတုတင်ကဗလာအမကြီးရေးသွားတယ်ဗိဒံတိကာမှာလည်းပဲဒီလိုဖွင့်ဆိုထားတယ်ပေါ့ဒါပေမဲ့လို့ဇေဒီဖြစ်ဖြစ်ပထိုးဖြစ်ဖြစ်ဘုရားရှင်ကဒီမှန်ပြီးတော့ပြုလုပ်ထားတဲ့ဟာတွေဖြစ်တဲ့အတွက်ကိုယ်ကိုယ်ရာတွေဖြစ်တယ်ဆိုတာတော့အတူတူပါပဲအဲ့တော့ကောင်းပြီဒီဇေဒီပထိုးတွေကိုဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်ကိုယ်ကိုယ်ရာဖြစ်တဲ့ဒီဇေဒီလေးမျိုးကိုကိုယ်ကိုယ်ပူဇော်လို့ရှိရင်ဘယ်လိုကိုယ်ကိုယ်ပူဇော်ရမှာလဲဆိုတော့စောစောပါပဲဒိဋ္ဌံတိနေဘူးတိသာတိတမေစိတ်တိတမံဖလံဒိဋ္ဌံတိသာတိတတော်ထင်ထင်တည်ရှိခြင်းဝယ်ပူမြင်ရညာရှင်တော်မြတ်ဘုရား၌၎င်းနေဘူးတိသာတိကျွေပြီနေဘူးစံတော်မူသည့်သုံးလူထွတ်တာရှင်တော်မြတ်ဘုရား၌၎င်းစိတ်တည်ကုံတော်အာယုံကောင်းစွာတုံ၍တလုံးလဲလဲမိဝဲဆွဲသုံးစိတ်နှလုံးသည်တမေတရာပညာအရာရာဝယ်မကွာတန်းလူကြီးမြပါမူကားတမန်ဖလန်ကျုပ်ပင်တန်တန်သည့်ဤကံကြီးမြတန်းတူရနိုင်လေတော့၏အဲ့တော့ဒီဇေဒီဓာတုဇေဒီစတဲ့ဇေဒီလေးမျိုးကိုပူဇော်တဲ့အခါမှာဘယ်လိုပူဇော်ရမလဲဆိုတော့ဇေဒီတွေကိုပူဇော်လို့ရှိရင်လည်းတတ်တော်ထင်ရှားမြတ်စွာဘုရားရှိသလိုတတ်တော်ထင်ရှားမြတ်စွာဘုရားကိုပူဇော်သလိုပူဇော်ကြပါ့။အဲ့ဒီလိုပူဇော်လို့ရှိရင်ဘာဖြစ်လဲဆိုတော့သမေစိတ်တေသမံဖလံတတ်တော်ထင်ရှားမြတ်စွာဘုရားကိုတကယ်ကိလသမารီတိပညာဂုံတွေဝိမု ക്തി ဂုံတွေဝိမု ക്തി ညာတတနာဂုံသို့မဟုတ်အမြတ်တည်းအရဟံစတဲ့ဂုဏ်တော်တွေနဲ့ပူဇော်တဲ့ပုဂ္ဂိုလ်မှာကုသိုလ်တွေဖြည့်ပြီးတော့အဲ့ဒီကုသိုလ်တွေကပါရမီအဆင့်ရောက်ပြီးတော့နောက်ဆုံးမှာမဂ်ဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်လို့ပဲဒီစီရီလေးမျိုးကိုတတ်တော်တရားဘုရားရှင်ကအာယုံပြုပြီးတော့ခေါင်းကြီးတို့ကိုးကွယ်ပူဇော်လို့ရှိရင်လည်းပဲဒီကုသိုလ်တွေဟာရိုးရိုးကုသိုလ်မဟုတ်ဘဲနဲ့ပါရမီကုသိုလ်အဆင့်ရောက်ပြီးတော့နောက်ဆုံးမဂ်ဖို့နိဗ္ဗာန်အထိမလေးပါးဖို့လေးပါးနဲ့နိဗ္ဗာန်ချမ်းသာအထိမျက်မှောက်ပြုခံစားနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရတယ်
ဒီလိုဖြစ်ရတာဘာဖြစ်လို့လဲဆိုတော့ကောင်းမြတ်တဲ့စိတ်ဓာတ်စင်ကြယ်တဲ့စိတ်ဓာတ်ကြောင့်ဖြစ်ရတာပါတတ်တော်တရားဘုရားရှင်ကိုဖူးရပေးမယ်ရှင်သေးဝိဒတ်တို့ဆိုလို့ရှိရင်တတ်တော်တရားဘုရားရှင်နဲ့တွေ့ပြီမဲ့လို့မြတ်စွာဘုရားပေါ်မှာမကောင်းတဲ့စိတ်တွေထားလိုက်တဲ့အခါမှာအဝိဇ္ဇိနေရဲကိုကြကြသွားရပါတယ်တတ္တရိယမြတ်စွာဘုရားနဲ့ဖူးရပုံနဲ့လို့စိန်စမာနဝိကာဆိုတဲ့ဒီစိန်စမာနဆိုတဲ့မျိုးသမီးတွေကြတော့လည်းပဲအပင်ရေကိုကြောက်သွားရတာပဲ။ဘာဖြစ်လို့လဲဆိုရင်စိတ်ထားမကောင်းလို့တဲ့။မထကုဏ္ဏလီမျိုးသားကြတော့လည်းပဲမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာသူ့ရဲ့ဖခင်ကတိတ်ပြီးတော့ကစေးနေတဲ့တထေကြီးပေါ့။သူ့အတဝါယောဂဖြစ်တဲ့အခါမှာရှေးမကူပဲနဲ့ချင်းမီလူလေးနဲ့ရှောက်ပြတဲ့အခါမှာယောဂကပြင်းထန်လာတယ်ကျောင်းကပြင်းထန်လာတဲ့အခါမှာအိမ်ထဲမှာလူမမမေးလာတဲ့ပုံစံဒီပစ္စည်းဥစ္စာတွေကြည့်ပါဆိုလို့ဆိုပြီးအိမ်ရင်ပြင်ပတ်ထုတ်လိုက်တဲ့အခါမှာအိမ်ပြင်ပတ်မှာမျက်နှာကလေးနဲ့နေရတဲ့အချိန်မှာမြတ်စွာဘုရားကရောင်ကြီးတော်လေးတို့ပြီးတော့ငါဖရာရဲ့ပုံမှာစိတ်နဲ့ကြည်ညိုလိုက်လို့ရှိရင်ကောင်းကျိုးတွေရနိုင်တယ်လို့ဒီလိုသဘောထားပြီးတော့မြတ်စွာဘုရားကြွတဲ့အခါမှာမထကုန်ဒီလိုသားရောင်ကြီးတော်လေးကိုမြင်ပြီးတော့နောက်ထည့်ကြည့်လိုက်တဲ့အခါမြတ်စွာဘုရားရဲ့တပ်ပဲတော်တဲ့အရှင်အဲ့တက်တဲ့အရှင်ကိုအာယုံပြုပြီးတော့သီလတမာတိပညာအရဟံဂုဏ်တော်တွေကိုအာယုံပြုပြီးတော့သုတည်တဲ့အခါမှာမြတ်စွာဘုရားကိုကြည်ညိုတဲ့စိတ်ထားကလေးနဲ့တောင်ရင်သာနဲ့ပြန်ရောက်သွားပါတယ်။တောင်ရင်သာနဲ့ပြန်ရောက်ပြီးတဲ့အခါမှာမြတ်စွာဘုရားထံတရားလာနာယူတဲ့အခါမှာသောတာပတိမတ်သောတာပတိဖို့ကိုမျက်မှောက်ပြုပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့အရိယသူတော်ကောင်ဖြစ်သွားတယ်တဲ့။အဲ့တော့တတ်တော်တရားမြတ်စွာဘုရားကိုစိတ်နဲ့ကြည်ညိုလိုက်တဲ့ဒီမှာသောတာပတိဖြစ်ကိုမျက်မှောက်ပြုပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့အရိယသူတော်ကောင်ဖြစ်သွားတယ်တဲ့။အဲ့တော့တတ်တော်တရားမြတ်စွာဘုရားကိုစိတ်နဲ့ကြည်ညိုလိုက်တဲ့အတွက်ကုသိုလ်ပါရမီတွေဖြစ်ပြီးတော့နေပြည်ရောက်ရောက်နဲ့မကဘဲနဲ့ဒီဘုရားကိုကြည်ညိုတဲ့စိတ်ကြောင့်သောတာပတိမတ်သောတာပတိဖြစ်ရောက်တယ်ဆိုတာဘုန်းကြီးတို့ပါဠိထာတာတွေမှာထင်ရှားရှိပါပြီ။ဒါပါဖြစ်လို့လေဆိုတော့ကောင်းတဲ့စိတ်ထားနဲ့တတ်တော်ထင်ရှားမြတ်စွာဘုရားကိုဖူးမြော်ကြည်ညိုပြီးတော့ဘုံတော်တွေကိုအာရုံပြုခဲ့တဲ့အကျိုးတဲ့ဒါမဟုတ်နိဗ္ဗာန်တည်းရောက်သွားနိုင်ပါတယ်။ရှင်ဒီဝရတို့စိန်စမာနာတို့မျိုးသမီးတွေကြတော့လည်းတတ်တော်တွေကဘုရားရှင်နဲ့ဖူးတွေ့ရပြီပဲ။ဘုရားရှင်ပေါ်မှာကြည်ညိုတဲ့စိတ်မရှိဘဲနဲ့ရိုးရိုးမကောင်းတဲ့စိတ်ထားတွေထားလိုက်တဲ့အတွက်အဝိဇ္ဇာရဲ့တည်းရောက်သွားရတဲ့တာဒကတွေရှိတယ်တဲ့။ဒါကြောင့်ဒီတတ်တော်တရားမြတ်စွာဘုရားရှင်ကိုလည်းပဲကြည်ညိုတတ်လို့ရှိရင်ကုသိုလ်တွေပြပါရမီတွေဖြစ်နဲ့ရွာတွေပါတွေရောက်နိဗ္ဗာန်တိမဉ္ဇဉ်ပုံဉ္ဇဉ်နဲ့မျက်မှောက်ပြုနိုင်တယ်လို့ပဲတတ်တော်တရားမြတ်စွာဘုရားနဲ့ဖူးရပြီမဲ့လို့ဘုရားရှင်ကိုဖူးရပြီမဲ့လို့စိတ်ထားမကောင်းဘူးဆိုရင်အပင်ပဲရောက်သွားတာပါပဲဒီလိုပဲတတ်တော်တရားမြတ်စွာဘုရားမရှိတဲ့နောက်ပိုင်းခုချိန်မှလည်းပဲမြတ်စွာဘုရားကသူ့ရဲ့ကိုယ်စားကိုယ်ပွေဖို့ဓာတုဇေတိဓမ္မဇေတိပရိဘောဂဇေတိဥဒိဋ္ဌဇေတိဒီစီဒီလေးပါးကိုထားခဲ့တယ်။ဒီစီဒီလေးပါးကိုတတ်တော်တရားမြတ်စွာဘုရားကိုအာယုံပြုပြီးတော့အရဟံစတဲ့ဂုဏ်တော်တွေ၊သီလတမာတိပညာစတဲ့ဂုဏ်တော်တွေကိုအာယုံပြုပြီးဖူးတယ်ဆိုလို့ရှိရင်လည်းပဲဒီမျိုးသားမျိုးသမီးကကုသိုလ်တွေရှင်းပြီးတော့ဒီကုသိုလ်တွေကပါရမီအဆင့်ရောက်ပြီးတော့နိဗ္ဗာန်တည်းမျက်မှောက်ပြုသွားနိုင်ပါတယ်။ဒီလိုမှမဟုတ်ပဲနဲ့ဘုန်းကြီးတို့ပါရမီအဆင့်မရောက်ပဲနဲ့ရိုးရိုးရုပ်ပွားတော်တွေကိုဇေဒီတော်တွေကိုသွားဖို့တဲ့ကားပြောဖို့ရှင်းဖို့အတွက်ဘုဒ္ဓတလောက်ပဲသဘောထားပြီးတော့ကိုယ့်ရဲ့စိတ်ပျော်ရွှင်မှုအတွက်ပဲသွားကြတယ်ဟေလာဟာလာနဲ့ဖရာကိုဘုံတော်ကိုထင်ပြီးတော့အာယုံမမြူပဲနဲ့ဖရာရှင်ရဲ့တတ်တော်ချင်းချာရှိစဉ်ကလုတ်ပုံ၊ကိုင်းပုံလေးသီလသမားတွေပညာတွေကိုအာယုံမမြူပဲနဲ့ဟေလာဟာလာနဲ့သွားပြီးတော့ပျော်ပွားစားတယ်လို့သွားတယ်ဆိုလို့ရှိရင်လည်းအကာရဝဖြစ်ပြီးတော့ဒါတွေကနိဗ္ဗာန်ကြီးမရောက်ရောက်တော့ကုသိုလ်နည်းနည်းပါးပါးပဲရကြရမှာပေါ့ဒါကြောင့်မို့ဒီတရားမြတ်စတဲ့ရှင်းသူတော်ကောင်းတွေကတတ်တော်တရားမြတ်စွာဘုရားပဲဖြစ်ဖြစ်တတ်တော်တရားဘုရားမရှိတော့တဲ့နောက်ပိုင်းမှာဇေရီတော်မျိုးစတဲ့ဟာရီတွေပဲဖြစ်ဖြစ်ဒါတွေကိုပူဇော်တဲ့အခါမှာစိတ်ထားတူလို့ရှိရင်အကျိုးတူပါတယ်တဲ့စိတ်ထားကကောင်းမြတ်လို့ရှိရင်တတ်တော်တရားမြတ်စွာဘုရားကိုဖူးပြီးတော့သိဉ္ဇဉ်ဓူတွေဂုဏ်တော်တွေကိုအာယုံပြုပြီးတော့မဟုတ်နိဗ္ဗာန်ကိုမျက်မှောက်ပြုသွားနိုင်တယ်လို့ပဲဟောဒီဇေဒီရောဒီဘုရားရှင်ပြိနိဗ္ဗာန်ဆံပြီးတဲ့နောက်ဖူးမြော်တဲ့ပုဂ္ဂိုလ်တွေကလည်းပဲတရားတရားစတဲ့စိတ်စေတနာတွေတူမြလို့ကောင်းမြတ်လို့ရှိရင်လည်းပဲမဟုတ်နိဗ္ဗာန်ကြီးရောက်သွားနိုင်ပါတယ်လို့ဒီလိုပြောလို့ရဖြစ်တယ်ပေါ့ဒါကြောင့်မို့စေတောပဏိတိဟေတုဤတတ္တာကိစ္ဆန္တိတုပ္ပတေတတ္တာသူယောကုပါမြားပြားစွာတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟေတုစိတ်နေစိတ်ထားကြီးမားချူစဉ်ကြည်လင်းတန်ရှင်းအကြောင်းရင်းကြောင်းသူကတိလူရွာတထံချမ်းသာဆံ၍နိဗ္ဗာန်တိုင်း၏အကောင်းဆုံးသောဂတိတုကိစ္ဆန္တိပါရမီစွမ်းသလောက်သက္ကံပေါအောင်လှမ်းရောက်နိုင်ကြပြီကိုတည်း
န်းကြီးတို့ဒီနေရာမှာအတ္တတတမထေရဆိုတာဘုန်းကြီးတို့ဘုရားရှင်တတ်တတ်ကရှိခဲ့ပါတယ်အဲ့ဒီအတ္တတတမထေရဲ့နှလုံးသားနှလုံးသွင်းလေးကိုညှင်းညွန်ပြီးတော့ဘုန်းကြီးတို့ပြောပြပါပါအဲ့ဒီအတ္တတတမထေလိုပဲဖျားခူးတဲ့ဗုဒ္ဓံတော်တိဘာဝနာစတဲ့တမထဝိပဿနာတွေပွားများတဲ့အခါပဲဖြစ်ဖြစ်ဝိပဿနာရှိတဲ့အခါမှာပဲဖြစ်ဖြစ်ဒါမှမဟုတ်ဒါနသီလဘာဝနာပြုလုပ်တဲ့အခါမှာပဲဖြစ်ဖြစ်ဇေဒီလေးမျိုးကိုပူဇော်တဲ့ဗုဒ္ဓံတော်တိဘာဝနာစတဲ့တမထဘာဝနာတွေကိုပွားများတဲ့အခါမှာပဲဖြစ်ဖြစ်အဲ့ဒီအတ္တတထမထေလူလှုပ်လို့ရှိရင်မြတ်စွာဘုရားကိုပူဇော်ရာရောက်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဒါကြောင့်အဲ့ဒီအကြောင်းကိုခေါင်းကြီးနည်းနည်းလေးပြောပြပါမြတ်စွာဘုရားပြိဋိနိဗ္ဗာန်ဆံတော့မယ်လို့တော့၄လလောက်လိုတဲ့အခါမှာမြတ်စွာဘုရားငါဘုရားဟာတဲ့နောင်၄လကြာတဲ့အခါမှာပြိဋိနိဗ္ဗာန်ဆံတော့မယ်လို့အာယုသင်္ကာရလွတ်တော်မူလိုက်ပါပေါ့အဲ့ဒီလိုမြတ်စွာဘုရားရှင်၄လကြာတဲ့အခါမှာပြိဋိနိဗ္ဗာန်ဆံတော့မယ်တဲ့ကြာတဲ့အခါမှာယဟန်တော်ရိယဘာလို့ကြာတယ်လို့ဆိုစူဝေးတိုင်တိုင်ကြာတယ်ငါတို့မြတ်စွာဘုရားကိုဘယ်လိုပြုစုကြလဲမြတ်စွာဘုရားကိုငါတို့ဘယ်လိုပူဇော်ကြလဲမြတ်စွာဘုရားအတွက်ငါတို့ဘလို့ဆောင်ရွက်ကြမယ်ဆိုပြီးတော့တိုင်ရင်ပြီးတော့ပြာရာဖက်ပြီးတော့လုပ်လေးရှုပ်လိုက်ကြတာအဲ့ဒီအချိန်မှာအတ္တတထမထေဆိုတဲ့ယဟန်တပါးကတော့အဲ့ဒီယဟန်တော်ကြီးနဲ့မတူဘူးပေါ့တဏှာနဲ့တွားပြီးတော့မြတ်စွာဘုရားကြံနဲ့မတွားဘူးမြတ်စွာဘုရားရှေ့လည်းပဲမတွားဘူးယဟန်တော်ကြီးလည်းပဲမတိုင်မြင်ဘူးဘာမှလည်းပဲဝင်မလို့ပဲနဲ့သူတို့လုံမဲ့လူတွေရှိတာပဲဆိုပြီးတော့အလုံးမြတ်စွာဘုရားရဲ့ဝေယဝိသလုံမဲ့ပုံကိုယ်တွေရှိတဲ့အတွက်တဏှာမှာတွားပြီးတော့တရားအထုတ်နေတာပဲအဲ့တော့ကျန်တဲ့ယဟန်တော်တွေကတွေ့သွားတဲ့အခါမှာငါတို့ကတော့မြတ်စွာဘုရားသိနေပြန်ဆံတော့မယ်လို့သိတဲ့အတွက်မြတ်စွာဘုရားအတွက်ဝေယဝိသတွေလုပ်ကြမြတ်စွာဘုရားအတွက်လုံးတဲ့လုံးထိုက်တဲ့ကိစ္စတွေကိုတိုင်ပင်ကြတယ်လှုပ်ရှုပ်နေတယ်သူကတော့ဒီမှာလာပြီးတော့အေးအေးဆေးဆေးနေတယ်ဆိုပြီးတော့အဲ့အတ္တတထမထေကိုယဟန်တော်တွေကဆွဲခေါ်ပြီးတော့မြတ်စွာဘုရားကိုခေါ်လာခဲ့ကြတာမြတ်စွာဘုရားကဘာဖြစ်တာလဲလို့မေးလိုက်တဲ့အခါမှာယဟန်တော်တွေကဒီလိုပဲဗျာတပည့်တော်တို့ကတော့မြတ်စွာဘုရားအတွက်ဝေယဝိသတွေလုပ်ကြမြတ်စွာဘုရားကိုပူဇော်ဖို့တိုင်ပင်ရနေချိန်တွေကုန်နေကြတာဒီမထေရတော့လာပြီးတော့တိုင်ပင်ပေါ်လဲမရပဲတပားတဲ့နေတယ်ဗျာသူလျှောက်တော့မြတ်စွာဘုရားဟုတ်သလားလို့ပြီးတော့ဟုတ်တယ်ကြောင်းလျှောက်တော့လျှောက်တော့တိုင်ပင်မြတ်စွာဘုရားကိုတပည့်တော်တဲ့ဖရာရှင်ကနောင်လေးလကြာတဲ့အခါမှာပြိဋိနိဗ္ဗာန်ဆံတော့မယ်အဲ့တော့ငါဖရာရှင်ပြိဋိနိဗ္ဗာန်မဆံခင်မှာကိလေသာတွေကုန်တဲ့အတော်တော်ပုံခန့်နဲ့ဉာဏ်နာဖြစ်ကိုရောက်အောင်ကြိုးစားပြီးတော့မြတ်စွာဘုရားကိုငါပူဇော်မယ်ဆိုတဲ့စိတ်ထားနဲ့တပည့်တော်ကမလာခြင်းဖြစ်ပါတယ်မြတ်စွာဘုရားလို့ကြောက်တော့မြတ်စွာဘုရားကဗာမိတ်တော်မူလိုက်တဲ့တော်ရဟန်းတွေကနာယိကန္တာဒီပူဇင်တာမံပူဇင်တိဓမ္မာနုဓမ္မာပฏิပတိယပနမံပူဇင်တိတဲ့ရဟန်းတို့တဲ့ကန္တာဒီနာယိကန္တာရီပူဇင်တာကန္တာရီနတ်တာပန်းစရှိသောသူပဲဝတ္ထုတို့ဖြင့်ပူဇင်တာပူဇော်ကြတဲ့လူနဲ့ပြန်မှာတတဝါတို့သည်မင်္ဂါပြာကိုနတ်ပူဇင်သည့်ပူဇော်ရာမရောက်ကုန်ပူဇော်သည့်ပူဇော်ရာဆက်မဖြစ်ကုန်ဓမ္မနုဓမ္မပฏิပတိယလောကုတ္တရာတရား၉ပါးလျော်သောသီလသမထဝိပဿနာကျင့်စဉ်စသည်ဖြင့်စသောအကျင့်မြတ်ဖြင့်ပူဇင်တာပူဇော်ကြတဲ့လူနဲ့ပြန်မှာတတဝါပေါင်းတို့သည်မဟာဗျာကိုပူဇင်သည့်ပူဇော်ရာဆက်ဖြစ်လေကုန်၏တဲ့မြတ်စွာဘုရားကမိန့်တော်မူလိုက်တဲ့စကားသိမှတ်သားစရာကောင်းပါတယ်။ယဟန်တို့တဲ့ဟောဒီအတ္တတထမထေလိုပဲငါဘုရားကိုမြတ်စွာဘုရားရဲ့ဟောကြားတော်မူခဲ့တဲ့တရားတော်တိုင်းလိုက်နာကျင့်သုံးပြီးတော့မဖို့နိဗ္ဗာန်ကိုရအောင်အထုတ်မယ်ဆိုပြီးတော့မဖို့နိဗ္ဗာန်ကိုရည်မှန်းပြီးတော့ဒါနတွေပြုကြတယ်ဆိုရင်ဒါငါဘုရားကိုပူဇော်ရာရောက်တယ်မဖို့နိဗ္ဗာန်ကိုရည်မှန်းပြီးတော့မဖို့နိဗ္ဗာန်ရဖို့အတွက်သီလတွေစောင့်တည်ကြရတယ်ဆိုရင်ငါဘုရားကိုပူဇော်ရာရောက်တယ်။မဖို့နိဗ္ဗာန်ရဖို့အတွက်ဗုဒ္ဓံတော်တိဘာဝနာတွေမေတ္တာဘာဝနာစတဲ့သမထဘာဝနာတွေပွားတယ်ဆိုရင်လည်းငါဘုရားကိုပူဇော်ရာရောက်တယ်။မဖို့နိဗ္ဗာန်ရဖို့အတွက်ဝိပဿနာကျင့်စဉ်တွေကိုကျင့်နေတယ်ဆိုရင်လည်းဒီပုဂ္ဂိုလ်ကငါဘုရားကိုပူဇော်ရာဆင့်နဲ့ပူဇော်ရာရောက်တယ်ဒီလိုမှမဟုတ်ဘဲနဲ့အပြင်ပန်းလေးနဲ့ပန်းနဲ့ဒါလေးနဲ့ပူဇော်ရုံညနေတော့ငါဘုရားကိုပူဇော်ရာဆက်မဟုတ်ပါဘူးတဲ့ပူဇော်ရာဆက်မရောက်ပါဘူးတကယ်ဓမ္မဆက်နဲ့ပူဇော်ရာမရောက်ပါဘူးလို့မြတ်စွာဘုရားကမိန့်ကြားတော်မူခဲ့တယ်ပေါ့အဲ့တော့ဒီနေရာမှာမြတ်စွာဘုရားမိန့်ကြားတဲ့စကားလေးတွေမှာဘာပါလဲဆိုတော့ဓမ္မနုဓမ္မပฏิပတ္တိယပူဇင်တာမံပူဇင်တီတဲ့ဓမ္မနုဓမ္မပฏิပတ္တိယပနလောကုတ္တရာတရား၉ပါးလျော်သော
အကျင့်မြတ်ပฏิပတ်ခြင်းမံမာဘုရားကိုပူဇင်းသည့်အစ်စ်ပူဇော်ရာရောက်ကုန်၏တဲ့ကိုလှုပ်တဲ့လုပ်ငန်းလေးဟာဒါနာပဲဖြစ်ဖြစ်သီလပဲဆောက်တည်ဆောက်တည်ဘာဝနာကိုပဲကြွားကြွားကိုလှုပ်တဲ့ပုသူဟာမတ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်တယ်မတ်ဖို့နိဗ္ဗာန်ရစေနိုင်တယ်ဆိုရင်အဲ့ဒီအကျင့်မြတ်တွေဟာမြတ်စွာဘုရားကိုပူဇော်ရာရောက်တယ်ပြောင်းပြန်ပြန်လိုက်ဒါနာပဲလှုပ်လှုပ်သီလပဲဆောက်တည်ဆောက်တည်သမထဘာဝနာတွေပဲကြွားကြွားမြတ်စွာဘုရားကြီးမှန်းထားတဲ့မဟုတ်နိဗ္ဗာန်ရဖို့အတွက်မဟုတ်ဘဲနဲ့လောကီစည်းစိမ်တွေတိုးပွားဖို့အတွက်ဒါမှမဟုတ်ဘုံပကာသနာတွေနဲ့နာမည်ကျော်ဖို့အတွက်လူတဲ့လူတဲ့မှာနာမည်တစ်လုံးရဖို့အတွက်ဒါမှမဟုတ်ကိုယ့်ရဲ့ယာတုတွေပြည့်ဖို့အတွက်မြတ်စွာဘုရားကိုပူဇော်တယ်ဒါနတွေလုပ်တယ်သီလတွေစောင့်တည်တယ်အဋ္ဌိဌံတွေဝင်တယ်ဗုဒ္ဓနာတိဘာဝနာမေတ္တာဘာဝနာတွေကိုလည်းပဲယာတုဂုံတရင်အတွက်သူများချီးကျူးခံဖို့အတွက်ဒီစီဥစ္စာတွေညာပေါ်များလာဖို့အတွက်မဖို့နိဗ္ဗာန်ရဖို့အတွက်မဟုတ်ဘဲနဲ့လူချမ်းသာနဲ့ချမ်းသာတွေခံစားနိုင်ဖို့အတွက်ဒါလောက်တင်ကြီးမှန်းပြီးတော့လုပ်လို့ရှိရင်ဒါမြတ်စွာဘုရားကိုပူဇော်ရမရောက်ဘူးဆိုတဲ့အဓိပ္ပာယ်တရားပါဒါကြောင့်မို့လူချင်းတူတော်လည်းပဲအသက်ရှူချင်းကွဲတယ်ဆိုတယ်လို့ပဲတချို့လှုပ်တဲ့ဒါနသီလဘာဝနာတွေကမြတ်စွာဘုရားကိုပူဇော်ရရောက်ပြီးတော့မဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်စေနိုင်တယ်လို့ပဲတချို့ရဲ့ဒါနသီလဘာဝနာတွေဟာမဖို့နိဗ္ဗာန်အတွက်လည်းပဲမရနိုင်ဘူးမြတ်စွာဘုရားလည်းပူဇော်ရမရောက်တဲ့ပုသူပြုနေတွေဖြစ်တယ်ရှိတယ်ဆိုတာဒီမြတ်စွာဘုရားမြင်ကြားတော့တဲ့စကားကိုခေါင်းကြီးတို့သေချာလေးနားယူရမှာပေါ့ဒါကြောင့်မို့ယနေ့တရားဥပောရှင်တက္ကမတော်တင်ကြောင်းနေတဲ့ဘဝအာလုံးတို့တရားတော်မှာဒါနပြုတယ်ဆိုလို့ရှိရင်လည်းငါတို့ဘလို့စိတ်ထားနဲ့ဒါနပြုတာလဲမဖို့နိဗ္ဗာန်အတွက်ရည်မှန်းပြီးတော့ပြုတယ်ဒီဒါနဟာခေါင်းကြီးတို့မဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေလို့ရည်မှန်းပြီးတော့ပြုတယ်တို့မဟုတ်ဘုရားကြီးတို့ဒီနေ့ပြုတဲ့ကုသိုလ်ဟာဒီနေ့ပြုတဲ့ဆွမ်းနေပါလေလှူဒါန်းလိုက်ကြတယ်ဒီဆွမ်းနေကိုတန်ခါတော်ရှင်မြတ်တွေဖုံးပေးပြီးတော့တန်ခါတော်ရှင်မြတ်တွေကိုကျမ်းမစိတ်ချမ်းသာစွာနဲ့အလုံးလုံးနိုင်ပြီးတော့အသိဉာဏ်တူတွေရကြပါစေဆိုတဲ့မေတ္တာစိတ်ထားတန်တဲ့နဲ့လှူဒါန်းတယ်ပြေတော့မိမိတို့အတွက်လည်းပဲဆင်းရဲတဲ့တင်ချုံကြီးရာဖြစ်တဲ့နိဗ္ဗာန်ကိုထောက်ပံ့ဖြစ်ပါစေလို့ရည်ညွှန်းမယ်ဆိုရင်အဲ့ဒီဒါနဟာဓမ္မနဲ့ဓမ္မပိပန္နာဖြစ်တယ်တဲ့။ဘာဖြစ်လို့လဲဆိုတော့ဒီဒါနကြောင့်မဖို့နိဗ္ဗာန်ထောက်ပံ့ဖြစ်သွားမှာလို့အဲ့ဒါမြတ်စွာဘုရားကိုပူဇော်ရာရောက်ပါတယ်။တကယ်ကိုအစ်စ်မှန်ကိုပူဇော်ရာရောက်ပါတယ်။ဒီလိုမှမဟုတ်ပဲနဲ့တချို့ပုဂ္ဂိုလ်တွေလုပ်တယ်လို့ပေါ့။အာငါတို့ဒါနပြုအောင်မှဒီလိုဒါနပြုမှငါတို့ယာတုတတဟာမြဲလေလေ။အားငါတို့ဒီလိုဒါနပြုမှငါတို့ကိုအထက်လူကြီးတွေကကြည်ပြူလိမ့်မယ်။ငါတို့ဒီလိုလုပ်မှငါတို့ရဲ့အာဏာတွေကမြဲလိမ့်မယ်။ငါတို့ဒီလိုပူဇော်မှနောက်ဘဝမှာလူချင်းလည်းပဲစီးစင်ဥစ္စာတွေခံစားရလိမ့်မယ်။ငါတို့ဒီလိုလုပ်မှလူတော်သူတော်တွေမှာဒါနရှင်ဘာပွေကြီးညာပွေကြီးတွေရလိမ့်မယ်လို့ဒီလိုစိတ်ထားနဲ့ဒါနလုပ်ပြီးဆိုရင်လည်းပဲဒီပုဂ္ဂိုလ်ဟာသူ့ရဲ့ကုသိုလ်ဒါနဟာမဖို့နိဗ္ဗာန်ရကြောင်းမဟုတ်တဲ့အတွက်မြတ်စွာဘုရားကိုပူဇော်ရလဲမရောက်ပါဘူးမဖို့နိဗ္ဗာန်လည်းပဲမရနိုင်ဘူးတဲ့ဒါကြောင့်မို့ဒီလိုကိုယ့်ရဲ့ဒါနလုပ်တဲ့အခါမှာလည်းပဲစီးစီးဆက်ဆက်လုပ်ရပါတယ်ကိုဒါနဟာဘာရည်ရွယ်ချက်နဲ့လုပ်တာလဲနိဗ္ဗာန်ကိုမျက်မှောက်ပြုဖို့လုပ်တာလားဘုံပကာသနာအတွက်ယာတုကုန်တိန်အတွက်လုပ်နေတာလားနိဗ္ဗာန်အတွက်မျက်မှောက်ပြုဖို့လုပ်တယ်ဆိုရင်အဲ့ဒါဟာမြတ်စွာဘုရားကိုဓမ္မာနဓမ္မပတိပတ်နဲ့ပူဇော်ရရောက်တယ်ဒါကြောင့်ခေါင်းကြီးတို့တရားထိုင်နေတဲ့အခါမှာဘလို့ပြောကြလဲဆိုတော့ဘလို့ဆိုကြလဲဆိုတော့ဣမာယဓမ္မာနုဓမ္မပฏิပတ္တိယာဗုဒ္ဓံပူဇေမိတဲ့ဣမာယဓမ္မာနုဓမ္မပฏิပတ္တိယာလောကုတ္တရာတရား၉ပါးလျော်သောဤအကျင့်မြတ်ပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုပူဇေမိပူဇော်ပါ၏ခရာလို့ရှင်းပြရတော့ဒီစီစဉ်သွားတာတိတ်ထိတ်ပဲရှိပါတယ်အဲ့တော့ကိုလုံးတဲ့ဒါနဟာမဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပြီးတော့ဓမ္မာနုဓမ္မပိပန္နမဖို့နိဗ္ဗာန်ရဖို့အတွက်တကယ်ထောက်ပံ့ဖြစ်တယ်မဖို့နိဗ္ဗာန်ရည်မှန်းတူတယ်ဆိုရင်ဒါမြတ်စွာဘုရားကအစ်င့်မှန်းနဲ့ပူဇော်ရာရောက်တယ်တဲ့ဇာတိဂုံသိန်းတွေစောစောကပြောတဲ့ဂုံပကသနာတွေနဲ့လုံးသွေးပြီးတော့လောဘတွေဒေါသတွေနဲ့တူတဲ့ဒါနဟာသိမ့်ပေါင်းမြောင်များစွာဘလောက်ပဲကုန်ကုန်နဲ့မြတ်စွာဘုရားကပူဇော်ရာမရောက်ဘူးဆိုတာဒီဓမ္မအတ္တတ္တတိဝဋ္ထုကိုကြည့်လို့ရှိရင်သိပါတယ်နောက်ပြီးတော့သီလစောက်တည်တဲ့အခါမှာလည်းပဲယနေ့တရားဓမ္မတွေအားလုံးပုဂ္ဂိုလ်ကိုစီစေရပါပါငါသီလစောက်တည်တယ်သီလစောက်တည်တာဘာရည်ရွယ်ချက်နဲ့လဲအာငါတို့ကငါးပါးသီလကိုမြဲလုံးနေဘယ်သူတို့မြဲမလုံးဘူးဆိုပြီးသူများကိုနှိမ့်ချဖို့စောက်တည်တာဆိုရင်လည်းပဲဒါမျက်စောဆရာပူဇော်ရမရောက်ပါဘူးဟာဘယ်သူတို့များသီလမစောက်တည်နိုင်ဘူးငါတို့ကတော့မြဲတဲ့သီလစောက်တည်နိုင်တယ်ဆိုပြီးသူများကိုရှုံချလို့တဲ့စိတ်ကိုယ်ကိုယ်ကိုကြတော့တကယ်ကိုပဲမြောက်ပင့်ခြင်းနဲ့စိတ်ခြေပြားထောက်ခြင်းနဲ့စိတ်တွေနဲ့သီလထောက်တည်တယ်ဆိုရင်လေဒီပုဂ္ဂိုလ်ဟာမဖို့နိဗ္ဗာန်အတွက်ထောက်ပံ့လည်းမဖြစ်နိုင်ဘူး
မြတ်စွာဘုရားကိုလည်းပဲအစစ်မှန်နဲ့ပူဇော်ရမရောက်ပါဘူးသူ့ရဲ့ကုသိုလ်ကလည်းပဲလောကီချမ်းသာနဲ့အဆုံးသတ်သွားနိုင်တယ်တဲ့အဲ့တော့ဘလို့စိတ်ထားနဲ့လောရမှာလဲဆိုတော့ဘောဘုရားဆတဲ့သူတော်ကောင်းတွေဟာဒီတိလာတွေကိုခိုင်မြဲအောင်ဆောက်တည်တယ်လို့ငါလည်းပဲခိုင်မြဲအောင်ဆောက်တည်တယ်အဲ့တော့ဘုရားဆတဲ့သူတော်ကောင်းတွေနဲ့ကျင့်တင်တူအောင်ကျင့်မယ်နောက်ပြီးတော့ငါဒီတိလာကဆောက်တည်လိုက်လို့ရှိရင်အာလုံးသောတတဝါတွေကိုကိုကျမ်းမာခြင်းစိတ်ချမ်းသာခြင်းကိုပေးလူရာရောက်တယ်ပေါ့သူတစ်ပါးတမတတ်ဘူးဆိုရင်တတဝါတွေကိုအသက်ကိုပေးလူရာရောက်တယ်သူတစ်ပါးဥစ္စာကိုမခိုးဘူးဆိုရင်အိမ်ကြီးချင်းပုဂ္ဂိုလ်တွေကိုငါစိတ်ချမ်းသာမှုပေးလူရာရောက်တယ်သူများပြည့်စုံမခိုးတဲ့ပုဂ္ဂိုလ်နဲ့တူနေရတာသိစိတ်ချမ်းသာတာပဲအဲ့တော့ဒီစိတ်ချမ်းသာမှုကိုငါသူ့ဥစ္စာကိုမခိုးခြင်းအပြင်ဒီသိက္ခာပုဂ္ဂိုလ်ဆောက်တည်ရခြင်းသူတို့စိတ်ချမ်းသာကြပါစေဒါမျိုးဆောက်တည်လို့ရှိရင်ဘုရားမေတ္တာတရားနဲ့ဆောက်တည်တယ်လို့ခေါ်ရပါတယ်။နောက်ပြီးတော့ကာမေတုမိစ္ဆာစာရသူတစ်ပါးသားများကြီးကျူးလွန်ကြတယ်ပေါ့။သူတစ်ပါးသားများကျူးလွန်တဲ့ပုဂ္ဂိုလ်တယောက်သူတစ်ပါးရဲ့ဇနီးတွေဘာတွေကိုဖျက်ဆီးတဲ့ပုဂ္ဂိုလ်တယောက်အိမ်သားမှာရှိရင်သိစိတ်ဆင်းရဲတာပဲ။အဲ့တော့ငါဒီတိလာကိုစောင့်ကြည့်ခြင်းအပြင်ဘေးရဇနီးရှင်တွေဒါမှမဟုတ်ခင်ပွန်းဖြစ်တဲ့ပုဂ္ဂိုလ်ကြီးစိတ်ချလက်ချနဲ့ကိုကျမ်းမှာစိတ်ချမ်းသာစွာနဲ့သူ့အလုပ်ကိုလုပ်နိုင်ကြပါစေ။ငါသူတို့စိတ်ချမ်းသာအောင်တော့ဟောဒီတိလာကိုမြဲအောင်စောင့်ကြည့်မယ်။ငါသူတို့ဘာရဲ့ဇနီးမယားပေါ်တွေကစိတ်နဲ့တောင်မပြတ်မမီအောင်ကြိုးစားမယ်ဆိုရင်အဲ့ဒါမေတ္တာတရားတွေနဲ့သီလဆောက်တည်ရရောက်ပါတယ်။နောက်ပြီးတော့မုတ္တဝါဒမုတ္တစကားပြောလို့ရှိရင်ဘေးလူတွေမှာတိတ်စိတ်ဆင်းရဲကြပါတယ်။အဲ့တော့ငါတို့ကစိတ်မဆင်းရဲအောင်သူတို့အကျိုးစီးပွားမပြတ်အောင်ငါမုတ္တစကားပြောခြင်းမှာရှောင်ကျင်မယ်ဆိုရင်လည်းပဲမေတ္တာတရားတွေခြံရံပြီးတော့ဆောက်တည်တဲ့အတွက်အဲ့ဒီသီလဟာနိဗ္ဗာန်ရောက်ကြောင်းဖြစ်သွားပါတယ်။နောက်သေးရတော့တယ်ပေါ့။တေရက်တော့တယ်ဆိုလို့ရှိရင်လည်းဒီတိုင်းပဲတေရက်တော့လို့ရှိရင်ဘုန်းကြီးတို့ဇနီးတွေသာသမီတွေသိပ်ပြီးတော့မျက်နှာငယ်ရပါဗျ။မလွဲတာလို့သာကြည်နေရတာတေရက်တော့တဲ့ပုဂ္ဂိုလ်ရဲ့ဇနီးများတွေကသူများနေရာသွားလည်းပဲမျက်နှာငယ်ရ။သာသမီတွေကလည်းပဲငါတို့ရဲ့ယသမားရဲ့သာသမီပါဆိုပြီးပုဂ္ဂိုလ်ကိုသိပ်ပြီးတော့စိတ်သက်သိမ့်နေရပါဗျ။အဲ့တော့ဒီသာသမီတွေဇနီးများတွေစိတ်ချမ်းသာကြပါစေ။ငါရဲ့မိဘစိတ်ချမ်းသာပါစေဆိုပြီးအရက်တေစာကရှောင်တင်လိုက်ပြီဆိုရင်အလုံးစိတ်ချမ်းသာမှုပေးလူရရောက်တော့အဲ့ဒီလိုစိတ်ချမ်းသာတဲ့စေတနာတန်တန်နဲ့သီလကိုဆောက်တည်တယ်ဆိုရင်ဒါတွေဟာဘုန်းကြီးတို့ဒါနလည်းပဲခေါ်တယ်နိဗ္ဗာန်ရောက်ကြောင်းလည်းပဲဖြစ်တယ်မေတ္တာတရားတွေလည်းပဲဝန်းရှက်ပြီးတော့သိပ်ပြီးတော့တန်ရှင်းစင်ကြဲတဲ့သီလဆောက်တည်ပြီးဖြစ်တယ်တဲ့နောက်ဆုံးဒီလိုဆောက်တည်ပြီးတော့ဘယ်လိုလုပ်မလဲဆိုတော့ဣဒံမေသီလံနိဗ္ဗာန်တပစ္စည်းဟောတုဖျားရပြီးတော့သူများတွေစိတ်ချမ်းသာအောင်ဒီလိုသီလဆောက်တည်လိုက်ရတဲ့အတွက်ဒီသီလကုသိုလ်စေတနာဟာနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေဆိုရင်အရာဓမ္မနုဓမ္မပฏิပတ္တိယဖြစ်ပြီတဲ့သူရဲ့သီလထောက်တည်တာမဖွနိဗ္ဗာန်အတွက်မျက်မှောက်ပြုဖို့အတွက်ထောက်ပံ့နေဖြစ်သွားတော့တာဒီလိုမှမဟုတ်ပဲနဲ့အာဥပုသ္စောင်းမှဒီလိုဥပုသ္စောင်းရတရားချိန်လိုက်လို့ရှိရင်ငါရာသူကတည်မြဲမယ်လို့ဗေဒင်ဆရာကဟောတဲ့ဒီလိုစိတ်ဓာတ်တွေနဲ့သွားပြီးတော့ထောက်တည်လို့ရှိရင်ဒါတွေဟာဓမ္မနုဓမ္မပฏิပန္နမဖြစ်တဲ့အတွက်မြတ်စွာဘုရားကအကောင်းဆုံးပူဇော်ရမရောက်ဘူးတဲ့ဒါလေးကိုလည်းပဲသတိထားသင့်တယ်ပေါ့ဒါကြောင့်ဒါနာကိုပဲပြုပြုသီလကိုပဲစောင့်တည်စောင့်တည်ဓမ္မနုဓမ္မပฏิပန္နဖြစ်ဖို့တနည်းအားဖြင့်မတ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ဖို့တနည်းအားဖြင့်မြတ်စွာဘုရားကိုအစစ်မှန်ပူဇော်နိုင်ဖို့အတွက်စိတ်ထားတွေပြောင်းရတယ်တဲ့ဒါကြောင့်မို့ခေါင်းကြီးတို့စိတ်သာရှင်သောဘုရားဟောဆိုတာစိတ်ထားအဓိကကြပါတယ်လုပ်ငန်းလုပ်တာကတော့သူလည်းပဲဒါနာလုပ်တယ်ကိုယ်လည်းပဲဒါနာလုပ်တယ်မတူပါဘူးစိတ်ထားကွာလို့ရှိရင်အကျိုးပေးတွေသိပ်ပြီးတော့ကွာသွားပါတယ်သီလဆောက်တည်တယ်ဆိုလို့ရှိရင်သူရလည်းပဲ၈ပါးသီလဆောက်တည်တယ်ငါလည်းပဲ၈ပါးသီလဆောက်တည်တယ်တမညာအချင်းတော့တူတယ်လို့ထင်ရပါတယ်တကယ်တော့မတူပါဘူးဘာဖြစ်လို့လဲဆိုတော့စိတ်စေတနာကြီးကွာသွားလို့တဲ့သူကကုံပကတနာအတွက်ကြောင့်ဇာတုလေးမြင်တတ်ဖို့အတွက်ကြောင့်ဆောက်တည်တယ်ကိုကအာလောကတ္တဝါတွေချမ်းသာဖို့အတွက်ဝန်ဒုက္ခတွေမပြီးဖို့အတွက်နောက်ဆုံးမှာဘုန်းကြီးတို့မဂ္ဂနိဗ္ဗာန်ရောက်ဖို့အတွက်ဆောက်တည်တယ်ဆိုတော့မြတ်စွာဘုရားကိုအစစ်အမှန်ဓမ္မနည်းနဲ့ပူဇော်ပြီးသားလည်းဖြစ်တယ်လို့ဒီသီလကုသိုလ်ဟာမဂ္ဂနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်တဲ့အတွက်ဓမ္မနုဓမ္မပိပန္နတွေလုပ်တယ်တဲ့ဒါကြောင့်မို့ဘုရားရှင်ကိုလည်းပဲအစစ်အမှန်ပူဇော်ပြီးသားဖြစ်သွားပါတယ်ဒါဒါနသီလလားနောက်သမထဘာဝနာလည်းပဲဒီတိုင်းပေါ့သမထဆိုတာဘုန်းကြီးတို့ဗုဒ္ဓနုတ္တိဘာဝနာဘုရားရှိခိုးတာမေတ္တာဘာဝနာမေတ္တာပွားတာဒီလိုပါပဲအတူတူပါပဲဗုဒ္ဓနုတ္တိဘာဝနာလည်းပဲဘုန်းကြီးပြောနေကြတာပြောရအောင်ပေါ့ခုဓာတုဇေဒီဓမ္မဇေဒီပရိဘောဂဇေဒီနောက်ပြီးတော့ဥဒိဋ္ဌဇေဒီဘုရားရှင်ရုပ်ပွားတော်တွေကဖူးကြတယ်တချို့ပုဂ္ဂိုလ်တွေဖူးတာဘုန်းကြီးဟိုတုန်းကပြောဘူးတယ်လို့ပဲဘာဖြစ်လို့တွားပြီးတော့ဘုရားဖူးကြတယ်လဲပုဂံဘုရားဖူးကြတယ်
ရှင်ပြည်နယ်တရားဟူကြတယ်ဗုဒ္ဓဂါယာဘုရားဟူကြတယ်ကျိုက်ချီယုဘုရားဟူကြတယ်ကျိုက်ချီယုဘုရားဟူလို့ရှိရင်လည်းပဲသုံးနှစ်သက်တိုက်သွားလို့ရှိရင်တဲ့ရဟန်းဆိုရင်လည်းပဲဘုံကံကြီးတယ်လူတွေဆိုလို့ရှိရင်လည်းစီးပွားရေးချမ်းသာတယ်ဆိုပြီးတော့ကျိုက်ချီယုဘုရားကိုသုံးနှစ်သက်တိုက်သွားဖူးတဲ့ပုဂ္ဂိုလ်တွေလည်းပဲကြားနေရတယ်မြင်နေရတယ်ဘုန်းကြီးပြောနေကြတဲ့ဒကံဘုရားဟုတ်တဲ့အခါမှာဘုန်းကြီးကြောက်တဲ့အခါမှာလည်းပဲဒီလိုပဲလောကနန္ဒာဇီရီတို့ရွှေစီကုံဇီရီတို့နောက်ပြီးတော့သူ့ရင်တောင်တန့်ကြည်တောင်ဆိုတဲ့ဆွေတော်လေးစုကိုနေချင်းမကူပဲနဲ့ဆူတောင်းတူပြီးတော့ဖူးလို့ရှိရင်နဲ့ဆူတောင်းပြည့်တယ်ဒီလိုရည်ရွယ်ချက်တွေနဲ့ဖူးတယ်ဆိုလို့ရှိရင်ဒီဇီရီတို့ကိုဘယ်လောက်နဲ့ဖူးဘူးတဲ့သူ့ရဲ့စိတ်ဟာလိုချင်တဲ့စိတ်ရှားရတတ်ချင်တဲ့စိတ်နောက်ပြီးတော့စီးပွားဥစားတွေချမ်းသာခြင်းနဲ့စိတ်တွေဖူးနေတဲ့အတွက်ဒီပုဂ္ဂိုလ်ရဲ့ဖူးခြင်းဟာဓမ္မာနုဓမ္မပဋိပန္နမဂ္ဂုံနိဗ္ဗာန်အတွက်ထောက်ပံ့မဖြစ်ဘူးတဲ့မဖြစ်လို့ရှိရင်ဘုရားကိုဘယ်လောက်ပဲငွေကုန်ကြေးကြတယ်တိမ့်ချီခံပြီးတော့တိမ့်ကုန်ပြီးတော့ပူဇော်လဲပဲဒီပုဂ္ဂိုလ်ကဘုရားရှင်ကိုအစ်င့်မှန်နဲ့ပူဇော်ရမရောက်ဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့စိတ်ဟာလောဘတွေနဲ့ဖုံးလွှမ်းပြီးတော့ပူဇော်နေတဲ့အတွက်ရှစ်ခိုးနေတဲ့အတွက်ဖြစ်တယ်တဲ့ဒါကြောင့်မို့ဒိဋ္ဌိဉာဏ်ပြီးသက်တော်ထင်ထင်တည်ရှိစဉ်ဝယ်ပုဉ္ဉာညာရှင်တော်မြတ်ဖရာ၌၎င်းနေဘူးဒိဋ္ဌိဉာဏ်ပြီးရွှေပြည်နေဘူးဆန်တော်မူသည့်သုံးလူထွတ်တာရှင်တော်မြတ်ဖရာ၌၎င်းစိတ်ဒီဂုံတော်အာယုံကောင်းစွာတုံ၍တလုံးလဲလဲမိဝဲဆွဲသုံးစိတ်နှလုံးသည်တမေတရာပညာရာရာဝယ်မကွာတန်းလူညီမြပါမူကားတမံပလံကျူပယံတန်တံတိဧကံတန်တူအညီမြရနိုင်ပါ၏တဲ့အဲ့တော့ဒီဇေဒီလေးကိုသွားပြီးတော့ရှစ်ခိုးတဲ့ကဘုရားရှင်ပြိနိဗ္ဗာန်ဆံပြီးတဲ့ကမှကိုးကွယ်ဖို့ဇေဒီလေးမျိုးထားခဲ့တယ်။အဲ့ဒီဇေဒီလေးမျိုးကိုဖူးတဲ့ဗုဒ္ဓတုတ္တိဘာဝနာဆိုတဲ့တမတကမ္မထံပွားတဲ့ဆောင်မှာလည်းပဲမတူပါဘူး။သူလည်းပဲဘုရားဖူးတာပဲကိုလည်းပဲဘုရားဖူးတာပဲ။သို့တော့သူဘုရားဖူးတာကဆန္ဒတွေပြည့်ခြင်းလို့ဆုတောင်းတွေပြည့်ခြင်းလို့စီပွားရေးတက်ခြင်းလို့ရာထူးတက်ခြင်းလို့ကြက်ထင်းကို၃နှစ်ဇက်တိုက်သွားလို့ရှိရင်ချမ်းသာတယ်ဆိုလို့ကြက်ထင်းကို၃နှစ်ဇက်တိုက်သွားရင်ဘုံကြီးတယ်ဆိုလို့သွားဖူးတယ်ဆိုရင်ဒါတွေကမကုနိဗ္ဗာန်အတွက်ဒီကုသိုလ်တွေကထောက်ပံ့မဖြစ်ပါဘူးအကုသိုလ်တွေလည်းပဲအများကြီးကျော်သွားပါတယ်ဒါကြောင့်မို့ဒီခေါင်းကြီးတို့စိတ်ထားသိပ်ပြီးတော့ရေးကြည့်တယ်အဲ့တော့ဘယ်လိုဖူးရမှာလဲဆိုတော့ခေါင်းကြီးတို့အီတီပီသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇာသရဏတံပံတော်သူကတော်လောကဝိတုအနုတ္တရောပုရိသဓမ္မာသာရတိသတ္ထာဒေဝမနုဿနံဗုဒ္ဓောဘဂဝါဒီကုံတော်တွေကိုအာယုံပြုပြီးတော့ဖူးရပါတယ်ပကံမှာရှိတဲ့ဇေဒီတွေကိုသွားဖူးသည်ဖြစ်စေတောင်ကြီးအင်းလေးမှာရှိတဲ့ဘုရားတွေကိုသွားပြီးတော့ဖူးသည်ဖြစ်စေရံကုန်မန္တလေးမှာရှိတဲ့ရွှေတဂုံတို့မာမင်းတို့တို့စတဲ့ဇေဒီရုပ်ဘွားတော်တွေဇေဒီတော်တွေကိုသွားပြီးတော့ဖူးသည်ဖြစ်စေစိတ်ထားလေးရကုံတော်တွေကိုအာယုံပြုပြီးတော့ပူဇော်မှမြင့်မြတ်တဲ့အကျိုးမဂ်ဖို့နိဗ္ဗာန်ကြီးရနိုင်တယ်မဂ်ဖို့နိဗ္ဗာန်မျက်မှောက်ပြုစေနိုင်တဲ့ကုသိုလ်ဖြစ်တဲ့ဖျားပူးတဲ့စိတ်ဖြစ်မှလည်းပဲဖျားရှင်ကိုအစ်မှန်တဲ့ပူဇော်ရာရောက်တယ်ဆိုတာဟောဒီအတ္တတ္တချေမထုထုကဘုန်းကြီးတို့မိမောင်းထိုးပြီးတော့ပြတယ်ဒါကြောင့်မြတ်စွာဘုရားကိုပူတဲ့အခါမှာမြတ်စွာဘုရားကိုအရဟံဆိုရင်လည်းပဲ1500တော့ကိလေသာတို့ဟာကင်းတော်မူတဲ့မြတ်စွာဘုရားမြတ်စွာဘုရားရဲ့တဏ္ဍာမှာကိလေသာတွေကင်းလိုက်တဲ့လောဘတွေမရှိဘူးဒေါသတွေမရှိဘူးသိပြီးတော့ကင်းစင်တာပဲအဲ့လောဘဒေါသတွေကင်းစင်တာဝါဒနာအထုံတကွဝါဒနာနဲ့တကွကိုကင်းစင်တာရဟန္တာတွေကိလေသာကင်းတာကဘုန်းကြီးတို့ဝါဒနာအထုံလေးရဲ့နည်းနည်းပါသေးတယ်မြတ်စွာဘုရားရဲ့စိတ်တော်ကမျက်စိနဲ့တောင်ကောင်းလို့ရှင်ဝင်းဝင်းသိပ်ပြီးတောက်နေတာပဲအဲ့ဒီလိုကိလေသာကင်းတဲ့အတွက်ဘာဖြစ်လဲဆိုတော့အရဟံဤဒီဘိမိနာဇာကာရဏေနဤသူ1500တော်ကိရိတာတို့ဝါဒနာနှင့်တကွသက်ဖြက်ပြုံမူပြီးသည့်အတွက်လူမင်းနှင့်မြန်မာမင်းတို့၏ပူဇော်သူကိုခံတော်မူလိုက်သောအကြောင်းကြောင့်လည်းအရဟံအရဟံမိတော်မူပါ၏မြတ်စွာဘုရားကိုရှ िख ိုးလိုက်တဲ့ကကိုယ့်ရဲ့အင်ရှိရာဘုရားရှင်ဖြစ်တဲ့ဩဒိတကဇေဒီကိုရှ िख ိုးတဲ့အခါမှာပဲဖြစ်ဖြစ်ပကံတို့တောင်ကြီးတို့မန္တလေးတို့ရန်ကုန်တို့ဇေဒီတော်တွေကိုသွားပြီးတော့ဘုမြင်တဲ့အခါမှာပဲဖြစ်ဖြစ်အရဟံဆိုရင်မြတ်စွာဘုရားမှာကိလေသာတွေကင်းနေတယ်။အဲ့ဒီကိလေသာတွေကင်းတဲ့အတွက်လူတွေနဲ့ဒီဗျမာတွေအားလည်းပဲပူဇော်သူကိုခံယူထိုက်တယ်။ဒါကြောင့်မို့လူမင်းဆိုလို့ရှိရင်လည်းဗိမိတရာမင်းဆိုရင်လည်းဝေလူအကြောင်းကြောင်းကြီးနဲ့မြတ်စွာဘုရားကိုပူဇော်တာပဲ။နာတပိန်တထေးစားတဲ့တထေးတွေအားလည်းပဲဇေတဝန်ကြောင်းကြီးတွေဆောက်ပြီးတော့ပူဇော်ကြတာ။တန်ပတိဗျမာမင်းဆိုလို့ရှိရင်လည်းပန်ကုန်းကြီးတွေနဲ့မြင်းမူတောင်လောက်ရှိတဲ့ပန်ကုန်းကြီးတွေနဲ့ပူဇော်တာပဲ။အဲ့တော့လူမင်းနဲ့မင်းဗျမာမင်းတွေရဲ့ပူဇော်သူကိုဘာလို့ခံထိုက်တာလဲဆိုတော့ကိလေသာကင်းတဲ့အတွက်တဲ့ကိလေသာတွေကင်းအောင်အရဟတမဉာဏ်နဲ့ဖြည့်ဆည်းတော်မူပြီးတဲ့အတွက်မြတ်စွာဘုရားဟာ
အရဟံကြီးတယ်ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမြတ်စွာဘုရားကိုရှေ့ပို့တဲ့ကအရဟံဆိုယူလိုက်လို့ရှိရင်ကိလေသာတွေကင်းတော်မူတဲ့ကိုအဲ့ဒီကိလေသာတွေကင်းတဲ့အတွက်လူတွေနဲ့ဒီဓမ္မကြီးကပူဇော်ထိုက်တဲ့ပူဇော်ကြတဲ့ဟာတွေကိုအာယုံယူပြီးရှေ့ကိုပူဇော်လို့ရှိရင်စောစောကဘုန်းကြီးတို့ဆုတောင်းပြည့်ခြင်းလို့အလိုပြည့်ခြင်းလို့ရှားတဲ့တက်ချင်းတို့စသည်ဖြင့်ဒီလိုသွားတဲ့ပုံစံတွေနဲ့ဆိုင်မြတ်စွာဘုရားကအိမ်ဘုရားရှင်ရှိမှပူဇော်တာပဲဖြစ်ဖြစ်တဲ့ဒီပုံစံရဲ့ဇေဒီတော်တွေကိုပူဇော်တာကမဂ်ဖို့နိဗ္ဗာန်ရရှိတတ်တဲ့အတွက်ဓမ္မာနုဓမ္မပရိပန္နဖြစ်သွားပါတယ်ဓမ္မာနုဓမ္မပရိပန္နဖြစ်တဲ့အတွက်မြတ်စွာဘုရားကအစ်မမှန်တဲ့ပူဇော်ရာရောက်တယ်ငွေကုန်ကြေးကြတွေခံပြီးတော့ဘုဒ္ဓတာအတွက်သွားကြတယ်ဆုတောင်းပေးခြင်းလို့သွားကြတယ်ရှားတဲ့တက်ချင်းလို့သွားကြတယ်ဒီလိုစိတ်တွေနဲ့သွားတဲ့အခါမှာငွေတွေကတော့ပုံလိုက်တာတောက်တောက်လေပုံတာပဲသို့တော့သူ့ရဲ့ကုသိုလ်စိတ်မှာအကုသိုလ်တွေကလည်းပဲရောထွေးနေတယ်သူ့ရဲ့ကုသိုလ်တွေကလည်းပဲမဖို့နိဗ္ဗာန်အတွက်ထောက်ပံ့မှဖြစ်တော့ဓမ္မာနုဓမ္မပရိပန္နမဖြစ်ပါဘူးငွေတွေပုံနေပဲလို့မြတ်စွာဘုရားကအစ်စ်မှပူဇော်ရမရောက်ဘူးတဲ့ဒါကြောင့်မြတ်စွာဘုရားရဲ့ဇေဒီရေးမျိုးကိုပူဇော်တဲ့အခါမှာစိတ်ထားအဓိကကြပါတယ်စေတောပရိရိဟေတုဤတတကိစ္ဆန္တိတုတ်ကတေတတတူယောကိုပါများများစွာတောင်းတတဝါကောင်းတို့သည်စေတောပရိရိဟေတုစိတ်နေစိတ်ဓာတ်ကြီးမာချူစဉ်ကြည်လင်းတန်ရှင်းအကြောင်းရင်းကြောင်းသူကတေလူရွာနေတံနိဗ္ဗာန်ချမ်းသာဆန်၍နိဗ္ဗာန်တိုင်းဤအကောင်းဆုံးသောဂတိသူကိစ္ဆန္တိပါရမီစွမ်းသလောက်စကံပေါအောင်လှမ်းရောက်နိုင်ကြပြီကုန်တည်းဒါကြောင့်ဘုန်းကြီးတို့မြတ်စွာဘုရားတတ်တော်ထင်ရှားကိုပူဇော်တာပဲဖြစ်ဖြစ်ဘုရားရှင်မရှိတဲ့နောက်ဇေဒီလေးမျိုးတွေကိုတွားပြီးတော့ပူဇော်တာပဲဖြစ်ဖြစ်နောက်ပြီးတော့ဒါနပြုတဲ့ခါမှလည်းပဲကိုယ့်ကိုယ်ကိုစိစေရတယ်ငါရဲ့ဒါနဟာဓမ္မနုဓမ္မပိပန္နမဂ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်တဲ့ဒါနလားသို့မဟုတ်ရိုးရိုးလောကီချမ်းသာမြောက်ကိုပေးနိုင်တဲ့ဒါနလားစိစေရပါပါသီလစောင့်တည်တဲ့ကာမလည်းပဲမဂ်ဖို့နိဗ္ဗာန်ထောက်ပံ့ဖြစ်စေနိုင်တဲ့သီလစောင့်တည်ခြင်းလားသို့မဟုတ်ဘုံပကာသနာတွေအတွက်နဲ့လောကီချမ်းသာနဲ့အဆုံးသက်စေနိုင်တဲ့သီလစောင့်တည်ခြင်းလားဒီလိုလည်းပဲသုံးသပ်ရပါတယ်ဇေဒီတော်တွေကိုဖူးတဲ့ကာမအိမ်ကြီးမှာရှိတဲ့ဇေဒီတော်ကိုဖူးတာပဲဖြစ်ဖြစ်နေရီထွက်ပြီးနိုင်ငံသားတွေထွက်ပြီးဇေဒီတော်ကိုဖူးတာပဲဖြစ်ဖြစ်ငါရဲ့တမထဆိုတဲ့ဗုဒ္ဓနုတ္တိဘာဝနာကုသိုလ်စိတ်ဟာမဂ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်စေနိုင်တဲ့ဓမ္မတပ္ပဓမ္မပရိပန္နဖြစ်ရဲ့လားသောမောဘုံပကာသနာတွေနဲ့လောကီစည်းစိမ်တွေရာထူးကုန်သိမ်တွေကိုတောင့်တပြီးတော့ဖူးတဲ့ကုသိုလ်များဖြစ်ပြီးတော့လောကီချမ်းသာနဲ့အဆုံးသက်စေနိုင်တဲ့ကုသိုလ်လားဆိုတာကိုယ့်ကိုယ်ကိုစဉ်းစားရပါတယ်။နောက်ပြီးတော့ဝိပဿနာပွားတဲ့အခါမှာလည်းပဲဒီတိုင်းပဲ9မိနစ်ရှိမှရင်9မိနစ်ကိရိတာကင်အောင်တနာရီရှိမှရင်တနာရီကိရိတာကင်အောင်ဒီစိတ်ထားနဲ့ရှိမှလို့ရှိရင်လည်းပဲဒီဝိပဿနာကုသိုလ်ကမဖို့နေပါဘူးမြန်မြန်မျက်မှောက်ပြုနိုင်တယ်။ဒီလိုမှမဟုတ်ပဲနဲ့သွားပြီးတော့ဘုသူတာအဖြစ်သောမဟုတ်ဒီလိုဝိပဿနာသွားပြီးတော့ဒိဋ္ဌံစကံဝင်လိုက်တဲ့အချိန်မှာယရိယချေပြီးသားဖြစ်တယ်ဒီလိုစိတ်တွေနဲ့ဆိုရင်လည်းမဖွင့်နိဗ္ဗာန်ရဖို့မလွယ်ဘူးတဲ့ဒါကြောင့်ဘုန်းကြီးတို့ဒါနာပဲပြုပြုသီလပဲစောင့်တည်စောင့်တည်တမထဘာဝနာပဲပွားပွားဝိပဿနာဘာဝနာပဲပွားပွားဓမ္မာနုဓမ္မပိပန္နအစစ်ဖြစ်မှာဘုရားရှင်ကိုအစစ်မှန်နဲ့ပူဇော်ရရောက်ပါတယ်ဓမ္မာနုဓမ္မပိပန္နဖြစ်ဖို့ဆိုတာလည်းပဲဘုရားဖူးယုံဝိပဿနာပွားရင်ဒါနသီလပြုယုံနဲ့မရဘူးတဲ့စိတ်တက်ကိကိုကျင်ပေးရတယ်စိတ်တက်ကောင်းလို့ရှိရင်လည်းပဲမဂ်ဖို့နိဗ္ဗာန်ထောက်ပံ့ဖြစ်ပြီးတော့မြတ်စွာဘုရားကိုစိတ်မှန်ပူဇော်ရာရောက်ပါတယ်စိတ်တက်မကောင်းလို့ရှိရင်လည်းပဲငွေတွေဘလောက်ပဲကုန်ကုန်အချိန်တွေဘလောက်ပဲကုန်ကုန်သူ့ရဲ့ကုသိုလ်တွေကလူချမ်းသာနဲ့ချမ်းသာမျှလောက်နဲ့အဆုံးသက်ပြီးတော့မဂ်ဖို့နိဗ္ဗာန်ကိုမရစေနိုင်ဘူးမဂ်ဖို့နိဗ္ဗာန်ကိုမရစေနိုင်တဲ့အတွက်ဓမ္မနုဓမ္မပရိပန္နမဖြစ်ဘူးဓမ္မနုဓမ္မပိပန္နမဖြစ်ရင်မြတ်စွာဘုရားကိုအစ်မှန်ပူဇော်ရမရောက်ဘူးဆိုတာဒီနေ့ယဟန်ခမည်းတော်ယဟန်တကာဖြစ်တဲ့တကာကြီးဦးဘောရှင်ယဟန်မေတော်ယဟန်ခမည်းတော်ဖြစ်တဲ့တကာမကြီးတော်ကင်ကြောင်းနေတဲ့ဘဝမိသားစုကိုခေါင်းကြီးရစိတ်သာရှင်သောဘုရားဟောဆိုတဲ့တရားကိုဓမ္မလက်ဆောင်ဖြစ်နေပေးပါတယ်ဒီတရားတော်ကိုနားပြီးတော့ဒါနသီလဘာဝနာပြုတဲ့အခါမှာကိုယ်စိတ်ကိုစိစစ်ပြီးတော့ကောင်းတဲ့ဘက်မြတ်စွာဘုရားကိုစိတ်မှန်ပူဇော်ရာရောက်အောင်ဒါနသီလဘာဝနာများကိုပြုနိုင်ကြပါလိမ့်။အဲ့ဒီလိုပြုပြီးတော့ပါရမီများတစ်ဆင့်တစ်ဆင့်ရင့်ပြီးနောက်ဆုံးမှာမညံပူညံဖြင့်နိဗ္ဗာန်ကိုတည်ညံစွာမျက်မှောက်ပြုနိုင်ကြပါပြီ။အဲ့ဒီလိုမျက်မှောက်ပြုခြင်းအပြင်ဘုရားရှင်ကိုတော်မြတ်စတဲ့ဘုရားရှင်ကိုတော်မြတ်အား၎င်းတတ်တော်တရားရှိတဲ့မြတ်စွာဘုရားအား၎င်းတတ်တော်တရားမရှိတဲ့ဇေဒီတော်များအား၎င်းအစစ်မှန်ပူဇော်နိုင်သောတရားတော်မှာများဖြစ်ပြီးတော့ဆင်းရဲကတဲ့ချုပ်ညံ့ရဲ့နိဗ္ဗာန်ကိုကိုစီကိုငါမညံ့ဖုန်ညံ့ဖြင့်ပင်ပြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း
ကဒါလို့ဆိုရင်စိတ်ထားအရေးကြီးပုံစိတ်သာရှင်သောဘုရားဟောတဲ့တရားတော်ကိုထိုက်လျောက်သဘောပေါက်လောက်ပါလေ။ဒါကြောင့်မို့ယနေ့ပြုတဲ့ကုသိုလ်တွေဒါနသီလဘာဝနာတွေကလည်းပဲမြတ်စွာဘုရားကိုအစ်စ်မှန်ပူဇော်ရရအောင်ဒီလိုတွေရဲ့ကုသိုလ်တွေကမဖွနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေလို့အာရုံပြုပြီးရေစက်ချ။အဲအလုံးနဲ့ပုဂ္ဂိုလ်တွေကရေစက်ဖို့မပါနဲ့ပဲလက်အုပ်ချီပြီးတော့လိုက်ဆိုကြ။